ငငယ်လုံးလို့ပြိုထားတဲ့တိုက်တွေတွေကိုသူကလွတ်မယ်ပြီးရင်မှသူတို့ကင်မရာနဲ့ဒါ remake ဆိုတော့လုံးဝမရှိဘူးကျွန်တော်တို့အိမ်ကိုအိမ်တစ်ထည်လို့ရင်ဆိုတကယ်ဒီဇိုင်နာဆိုတော့အဲ့ဆိုတော့အဲ့ချိန်မှာကျတော့ဒီ company တွေမှာကျွန်တော်ဒီ remake ဆိုတဲ့ဟာကြီးစပေါ်ကျွန်တော် AN 3အင်တစ်ခုလည်းမသုံးပါဘူးဟုတ်နှစ်ခုပေါင်းပြီးသုံးတာမျိုးလေးရှိရဲပေါ့နော်ကျွန်တော်သုံးတဲ့အခါမျိုးကြာရင်ဘယ်လိုသွားလဲဆိုတော့ကျွန်တော်ဒီဘက်ကတစ်ခုခိုင်းလိုက်တယ်နောက်တစ်ခါထူခိုင်းပြီးဘက်ကတစ်ခါစစ်ခိုင်းတယ်ဟုတ်နော်ဟိုသူများနဲ့မတူဘဲနဲ့ AI ကိုဘယ်လိုသုံးယူလဲဥစားတယ် hidden gem လေးနည်းနည်းပြပြပေးပါလားအားလုံးမင်္ဂလာပါကျွန်တော် Indica Production ရဲ့ကျွန်တော် Creator Hub ကျွန်တော် Pocket အစီအစဉ်ရဲ့ episode 1ကနေပြီးတော့အားလုံးကြိုဆိုလိုက်ပါတယ်မင်္ဂလာပါကျွန်တော်ကတော့ World Ball Olympiad ရဲ့ National Organizer Eddie လို့ခေါ်ပါတယ်ကျွန်တော်ကတော့ဒီ WRO National Round ရဲ့ Reformation Head Judge ကိုစင်မနေလို့ခေါ်ပါတယ်ခင်ဗျWRO မြန်မာဆိုတာပါလေပေါ့နော်တစ်ချက်လောက်အရင်ရှင်းပြပေးပါလားဟုတ်WRO ဆိုတာတော့အရှိဆိုတော့ World Robot Olympiad ပေါ့နော်သူကဒီတစ်ကမ္ဘာလုံးကဒီနိုင်ငံအစုံကဒါအကြောင်းသားတွေနှစ်စဉ်တဲ့တိုင်းပြိုင်ရတဲ့ Robot Olympic ပြိုင်ပွဲတစ်ခုပေါ့နော်ဆိုတော့အဲ့ဒီမှာအခုဆိုလို့ရှိရင်သွားနိုင်ငံပေါင်း103နိုင်ငံပါရဲ့စတာတော့2004ခုနှစ်ကစတာပေါ့နော်ဆိုတော့သွား Olympic ပြိုင်ပွဲတွေလိုပဲသွားနိုင်ငံတိုင်းမှာဒီလက်ရွေးစင်အဖွဲ့တွေကိုကျွန်တော်တို့ရွေးတယ်အဲ့ဒီလက်ရွေးစင်အဖွဲ့တွေကဒါနိုင်ငံကိုစားပြုအနေနဲ့ဒါ international final ပွဲကြီးမှာတော့ပြိုင်ရတာပေါ့နော်နှစ်စဉ်တဲ့တိုင်းဆိုတော့ဒီနှစ်ဆိုလို့ရှိရင်တော့international final ကိုစင်ကာပူမှာလောက်တော့မှဖြစ်တယ်ပေါ့နော်ဟုတ်โอเคပါကျွန်တော်ဟိုပါပေါ့နော်ဒီတည်င်းနေ့မှာလည်းတက်သေးတယ်ကျွန်တော်တို့ဒီ WRO ကနေပေါ့နော် championship ပေါ့နော်အဲ့ဒါလေးကျွန်တော် detail လေးနည်းနည်းလေးရှင်းပြပေးပါလားဟုတ်ကဲ့ဟုတ်ကိုယ်လေးဆိုတော့ဒီ WRO ကဒါနှစ်တိုင်းသွားပြိုင်ပွဲတွေအများကြီးလုပ်တယ်ပေါ့နော်ကျွန်တော်တို့ဆိုလို့ရှိရင်လည်းမြန်မာနိုင်ငံမှာပြီးခဲ့တဲ့ဒီ August လကမှဒါ National Championship ဆိုပြီးကျွန်တော်ပွဲတစ်ပွဲလုပ်ခဲ့အဲ့ဒီကနေဆိုလို့ရှိရင်ဒါအတော်ဆုံးဒါတနိုင်ငံလုံးကပေါ့နော်အကြောင်းသားတွေအများကြီးလာပြိုင်တယ်အဲ့ဒီထဲကနေမှအတော်ဆုံး၅ပွဲကိုကျွန်တော်ရွေးခဲ့တာပေါ့နော်အခုဒီဆုရသွားတဲ့သတင်းတွေလည်းအားလုံးသိထားပြီးသားဖြစ်ပါပေါ့နော်ဆိုတော့အဲ့ဟာဆိုလို့ရှိရင်ဒါကျွန်တော်တို့က WRO ရဲ့Philippine Open Championship လို့ခေါ်ရပေါ့နော်အဲ့မှာကျွန်တော်တို့ဒါသူကတော့ဒါမနစ်ကကျွန်တော်တို့ရဲ့ National Champion တွေတဲ့ရပဲမနစ်ကကျွန်တော်တို့ရွေးထားခဲ့တဲ့ဒါအကြောင်းသားတွေပေါ့နော်ဒါသူတို့တွေကဒါမြန်မာနိုင်ငံကိုစားပြုအနေနဲ့တွားပြီးပြိုင်တာပေါ့ဒီ Philippine ကကြတော့သွား Asia Pacific Region ဖြစ်တဲ့အတွက်ကြောင့်မို့ဒီအာရှတိုက်နယ်အနည်းတစ်ဝက်ကနိုင်ငံတွေအဲ့နိုင်ငံတွေကတော့ဒီကလာကြတယ်ဆိုတော့ဒါနိုင်ငံပေါင်း40ကျော်ပါတဲ့ဒီ region တွေကနေမှပြိုင်တဲ့အဖွဲ့ပေါင်းကတော့100ကျော်ရှိတယ်အဲ့ဒီထဲကနေမှဒါမြန်မာနိုင်ငံက junior တစ်ဖွဲ့ကဒါစုအကြီးဆုံးဖြစ်တဲ့ champion first place ကိုရခဲ့ရပါဘောเนาะဟုတ် thank you ပါဟုတ်ဆိုတော့ဒီကောင်ကထားပါတော့ကျွန်တော်တို့ဒီ WRO တက်တန်းမှာဒီနိုင်ငံရဲ့ပထမဆုံးလို့ပြောလို့ရတယ်ပေါ့နော်ဟုတ်တယ်ဒါမြန်မာကကြတော့ဒါကျွန်တော်တို့ဆိုလို့ရှိရင်လည်းမနှစ်ကမှစတာပေါ့เนาะဒါနိုင်ငံအနေနဲ့ကျွန်တော်တို့ပွဲစားလုပ်ခဲ့ရတယ်မနှစ်ကမှစတာဒါဒီကလေးတွေပြောနေကျွန်တော်တို့ဒါပထမဆုံး experience ပဲပေါ့เนาะ international ပွဲမှာကျွန်တော်တို့လည်းဆွေးရမယ်လို့အဲ့လိုကြီးဟို excited ဖြစ်တယ်ဒါပေမဲ့ဟိုမတင်နာဘူးပေါ့เนาะဒါကျွန်တော်တို့ကလုံးဝ very first win ပေါ့เนาะဟုတ်ရမ်းမိုက်တယ်ဟုတ်လက်ရှိWRO မှာကျွန်တော်တို့ဒီနိုင်ငံကိုစားပြုပေါ့နော်national organizer တယောက်အနေနဲ့တွားခဲ့ရပုံမူတည်ပြီးတော့ဘယ်လိုမျိုးစိတ်ခုံမှုတွေရှိခဲ့လဲဒီ national organizer အနေနဲ့ဒါကျွန်တော်အနေနဲ့တာဝန်ယူခဲ့တာဆိုရင်ဒါ second year ပေါ့နော်ဒါမနှစ်ကဒါကျွန်တော်တို့ national team နှစ်ဖွဲ့ကိုဒါကျွန်တော်တို့တူရကီနိုင်ငံကိုခေါ်သွားခဲ့တယ်အဲ့မှာဆိုလို့ရှိရင်လည်းဒါကျွန်တော်အခက်အခဲတွေအများကြီးပဲသွားရလာတာအစားဟိုးဝေးရဒါနောက်နိုင်ငံတစ်ခုသွားရတယ်ဒါလင်းစီရတော့ဒါ2ရက်လောက်ကြာတယ်အဲ့လိုမျိုးပေါ့နော်နောက်တခြားအခက်အခဲတွေ visa ကိစ္စတွေပါညာကျွန်တော်တို့အနေနဲ့အများကြီးပဲပြင်ဆင်မှုတွေလည်းလုပ်ခဲ့ရတယ်ပေါ့နော်အခုဒီ Philippines ပွဲမှာဆိုလည်းအဲ့တိုင်းပဲဒါကျွန်တော်တို့ကလေးငယ်လေးတွေပါတော့ဆိုတော့ကျွန်တော်တို့ safety ကအစဒါအမျိုးမျိုးပဲပေါ့နော်သွားတဲ့အချိန်မှာဒါရာသီဥတုခက်ခဲတွေနောက်အစုံမဲ့ဒါကျွန်တော်ပြည်နိုင်အများကြီးကြုံခဲ့ရတယ်ဒါအတွေ့အကြုံပေါ့နော်ဒါကလေးတက်ကလည်းဒါ experience တွေအများကြီးရတယ်နောက်သူတို့ကတော့မတူညီတဲ့ culture တွေဒါပြောလို့ဆို friendship တွေဒါအများကြီးပဲသူတို့ရခဲ့တာပေါ့နော်ဟုတ်ပြောရတဲ့ဒီ international round ရဲ့ဒီဟိုဘယ်လိုခက်ခဲရှိရယ်နေ့ရက်လောက်သွားခဲ့တဲ့ဥစ္စာတွေကတော့ကျွန်တော်တို့ဘယ်လိုခေါ်မလဲတော်တော်လေး challenging တော့ဖြစ်ခဲ့ရပါလေအဲ့တော့ international round မရောက်ခင်ကျွန်တော်တို့ဒီဘယ်လိုခေါ်မလဲ national round မှာရောအခက်အခဲဘယ်လောက်ရှိခဲ့လဲဆိုတာလေးကိုကျွန်တော်ကိုစီကိုကျွန်တော်ဟို judge အနေနဲ့ပေါ့နော်judge အနေနဲ့လုပ်ခဲ့တဲ့အခါမှာရောဒီ national round မှာကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့ experience လေးကိုနည်းနည်းလေး sharing လုပ်ပေး
ဟုတ်ဟုတ် โอเคပါဗျကျွန်တော်ကဒီ WR ဘော2024စပြီး join ဖြစ်ခဲ့တာပေါ့နော်အဲ့တော့2024မှာကျတော့ကျွန်တော်ပြန် Hedges အနေနဲ့စပြီး join ဖြစ်ခဲ့တယ်ဒီကျွန်တော်ဒီ2025ရောက်လာတဲ့အခါမှာကျတော့ကျွန်တော် Hedges အနေနဲ့စပြီး join ဖြစ်ခဲ့တယ်ပေါ့နော်ကျွန်တော် Roman Machine Hedges အနေနဲ့စပြီး join တဲ့အခါမှာဒီ experience အနေနဲ့အများကြီးရတော့ကျွန်တော် challenge တွေလည်းအများကြီးရခဲ့တယ်ပေါ့နော်ဒီမှာဆိုအနေနဲ့ဆိုကျွန်တော်တို့ဒီ Roman Machine မှာဆိုကျွန်တော် surprise route ထားရတယ်ပေါ့နော်ကလေးတွေဒါပြိုင်တဲ့ကလေးတွေကျွန်တော်တို့က surprise route တစ်ခုလုံးဝပြန်ပြီးပေးရတယ်အဲ့ခါမျိုးကြာရင်ကျွန်တော်တို့ရဲ့ဒီ surprise route ကတခြားနိုင်ငံတွေနဲ့ level လုံးဝညီနေဖို့တော့လွယ်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီကလေးရဲ့ချိန်ကြိုင် international မှာတောက်ပြန်ရမယ့်ကလေးတွေပေါ့နော်အဲ့လိုမျိုးဆိုကျွန်တော်တို့ရဲ့ competition rule တွေကိုတခြားနိုင်ငံတွေနဲ့ level ဆိုတော့ကျွန်တော်ညှိပေးရတယ်နောက်တစ်ခုကကြတော့ကျွန်တော်တို့အဲ့ဒီတိုင်ဝမ်နေကြရင်မထင်မှတ်ထားတဲ့ challenge တွေထပ်ရှိသေးရပေါ့နော်အဲ့ဒါဘယ်လိုမျိုးလဲဆိုရင်သူတို့ရဲ့device တွေကerror တက်တယ်ပေါ့နော်အဲ့တဲ့အခါမျိုးကြရင်လည်းကလေးတွေရဲ့error တွေကိုကျွန်တော်တို့ဘက်ကနေပြီးတော့ကျွန်တော်တို့ rule နဲ့ကိုက်ညီအောင်ကလေးတွေဘက်ကိုကျွန်တော်တို့ဘက်ကနေ rule နဲ့ကိုက်ညီအောင်ဖြည့်ရှင်းပြရတဲ့ challenge တွေမျိုးရှိရဲပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ဆိုရင်time ပေါ့နော်ကျွန်တော်တို့ကသူတို့ကို practice time တွေပေးထားရတယ်ပေါ့နော်ဘာလို့ဆိုသူတို့ကအဲ့ဒီကျမှ surprise ကိုကြုံတွေ့ခဲ့ရတာဖြစ်တဲ့အတွက်သူတို့ surprise rule နဲ့ပတ်သက်ပြီးတော့ပြင်ဆင်ရဖို့အတွက်ဆိုကျွန်တော် practice time ပေးရရဲပေါ့နော်အဲ့ practice time ကိုလည်းသူတို့fanware အယူသွင်းပြင်မမှုအယူသွင်းနေညီကျွန်တော်တို့ကဘယ်လိုပြောရမလဲအဲ့ဒီကျမှချိန်ညှိပေးရတဲ့အခါမျိုးတွေရှိရဲပေါ့နော် challenge တွေကတော့အများကြီးပဲဒါပေမဲ့challenge တွေအားလုံးတော့ပြောဖို့ကောင်းခဲ့ပါတယ်ခင်ဗျဟုတ် national round မှာကြတော့ကျွန်တော်ဒီသူများနိုင်ငံတွေနဲ့ရှင်းလိုက်မယ်ဆိုရင်ကျွန်တော် result လောက်တဲ့ပြဿနာတွေရှာလို့အခက်အခဲဖြစ်တဲ့အခြေအနေရောရှိကောင်းရှိမယ်လို့ထင်တယ်ပေါ့နော်ဆိုတော့အဲ့နဲ့ပတ်သက်ပြီးတော့ကိုစီတို့ဒီဘယ်လိုကြုံတွေ့နေရလဲဒီကမှာအဲ့ resource မလောက်တဲ့ပြဿနာကတော့challenge ဖြစ်တယ်ပေါ့နော်ဘယ်လိုမျိုးဆိုကျွန်တော်တို့ဒီ WRO လိုမျိုးဒီလိုပြန်ဝဲတွေမှာဆိုကျွန်တော်တို့က Digo Prime Pouch တို့ဒီ Adreno တို့ ES32 တို့ဒီ Raspberry Pi နော်အဲ့လို hardware တွေကလိုတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမြန်မာနိုင်ငံမှာကျတော့အဲ့လို hardware တွေကရှားတယ်ပြီးတော့စီးတဲ့အရာမြင့်တယ်ပေါ့နော်အဲ့လိုမျိုးကြရင်ကျွန်တော်တို့ကဟို shipping နဲ့ online ကနေမှာပြီးပေါ့နော်အခါမျိုးကျရင်တော့cost ကမြင့်တာရှိတယ်ပြည့်ကျွန်တော်တို့ဒီကောင်တွေ shipping နဲ့မှာတာဖြစ်တဲ့အတွက်အချိန်သားကြရဲပေါ့နော်အဲ့လိုပုံစံမျိုးတော့ရှိရဲပေါ့နော်ဟုတ်ကဲ့လက်ရှိကျွန်တော် national round မှာပေါ့နော်ကျွန်တော်နိုင်ငံအနေထားရပေါ့ဆိုတော့ကျွန်တော်တချို့ result တွေလိုချင်တာမျိုးမရတဲ့အခါတွေရောရှိလားဆိုတော့ဒီလိုမျိုးရှိခဲ့ရောကျွန်တော်ဘယ်လိုမျိုး preparation လုပ်လဲနော်ဟုတ်အဲ့ဒါတော့resume နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ challenge တော့ဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့ဒီတို့ပွဲကြီးတွေမှာဆိုရင်ကျွန်တော်တို့ဒီ Robo Prime Pouch Digo Prime Pouch တို့ဒီ Adreno တို့ ESP32 တို့ဒီ Raspberry Pi အဲ့လိုမျိုးစရှိ hardware တွေလိုရဲပေါ့နော်ဒါပေမဲ့အဲ့ဒီပစ္စည်းတွေကကျွန်တော်ဒီမြန်မာနိုင်ငံမှာဆိုရှားတယ်ပြီးတော့ဈေးသက်သားမြင့်တယ်ပေါ့နော်အဲ့လိုမျိုးကြောင့်ကျွန်တော်တို့ဟိုတခုခုဆိုကျွန်တော်တို့ online ကနေ shipping နဲ့မှာတယ်ပေါ့နော်အခါ shipping နဲ့မှာတဲ့အခါကျွန်တော်တို့က cost တွေကလည်းတားမြင့်တယ်ပြီးလည်းကျွန်တော်အချိန်အားလည်းစောင့်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာအဓိကပြဿနာကတော့အဲ့အချိန်စောင့်ရတာနဲ့ cost မြင့်တာပဲပေါ့နော်ဟုတ်တယ်ပစ္စည်းမှာကြာတာတော့ပြောမနေနဲ့ပေါ့နော်ကျွန်တော်တို့အမှကလေးတယောက်သူ့ရဲ့sensor လေးတစ်ခုပြတ်သွားလို့ဆိုကျွန်တော်တို့okay sensor box ကတစ်ဆက်လာလာတော့အဲ့ဒီထဲမှာsensor တစ်ခုပဲပါတာအဲ့ဒါပြတ်သွားတော့ box တစ်ခုလုံးမှာ box တစ်ခုလုံးမှာအဲ့sensor sensor မဟုတ် motor အကြီးတစ်လုံးပဲပါတာအဲ့ဒီ motor ပြတ်သွားတော့သူ့ robot ကိုလည်းဆက်လုပ်လို့မရအောင် okay အဲ့တော့ okay ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့မှားပေးမယ်ဆိုကြည့်လိုက်ဈေးက motor တစ်လုံးဈေးကဆက်တစ်လုံးဈေးနဲ့မကွာတော့ကျွန်တော်ဒီမှာကျတော့အဲ့ကောင်ဒီပြင်ပေးမဲ့သူပြင်လို့လည်းမရဘူးပေါ့နော်တော်တော်ကြီးကိုရှားတာပေါ့နော်ပစ္စည်းကလေလို့ Lego ဆိုတော့ပို့ဆိုရဲကျွန်တော်တို့တောင်မှကျွန်တော်တို့လိုချင်တယ်ဆိုတာကျွန်တော်တို့မှားထားရင်တောင်မှဒါအနည်းဆုံး1 လ 2 လလောက်ကြာတယ်ဒီကိုရောက် shipping ကိုဟုတ်တယ်ပြင်ပေးမဲ့ဆိုရင်တော့မှဘယ်လိုပြောရမလဲဒီပြင်ပေးဖို့အတွက်ပစ္စည်းမရှိရင်ပေါ့အဲ့လိုပြောဘယ်လိုပြင်ရမလဲလည်းမသိကြဘူးကွန်ပျူတာလိုမျိုးဆက်လိုမျိုးလည်းမဟုတ်ဘူးဆိုတော့အရင်မှားရလည်းခက်ပြင်ရလည်းခက်နောက်ဆုံးကြမထူးတော့ဘူးလိုချင်တယ်ဆိုတော့နောက်ဆုံးဘယ်လိုလုပ်လဲတပူးလုံးထောက်ဝယ်သွားအဲ့ဆိုကျွန်တော်သိချင်တာပေါ့နော်လက်ရှိထားပါတော့ဒီကျွန်တော်ဒီWRO မှာကျွန်တော်ပွဲသုတ်တော့မယ်ဆိုပြီးသူတို့ကစပြီးတော့အတိပေးလိုက်တဲ့အချိန်မှာပေါ့နော်ကျွန်တော်အဲ့ဆိုဒီ national ဘက်ကနေပြီးတော့ကျွန်တော်အဲ့အချိန်အမီကိုပြင်ဆင်ရပြီပေါ့ပုံမှန်အဲ့လိုလားဒါမှမဟုတ်တစ်နှစ်လုံးမှာသူအချိန်တွေကပုံမှန်ရှိနေတာတိုင်ပွဲလောက်တဲ့အချိန်national ကတော့ပုံမှန်ကတော့ဒီ August နဲ့ September ကြားထဲမှာလောက်တာပေါ့နော်ကျွန်တော်တို့ကတော့ဒါပွဲရပဲချိန်လုံးမယ်ဆိုတော့ဟာကိုApril လလောက်မှာပဲတစ်ခါလေးချိန်ညာထားတာဆိုတော့ကလေးတွေကပြန်ဝင်တော့မယ်ဆိုတော့ register လုပ်မယ်လုပ်ပြီးတော့ရင်သူတို့ဒါ set တွေပါရပြင်ဆင်လို့ရပြီဝယ်မယ်ဆိုဝယ်ကျွန်တော်တို့စီမှာလည်းမတော့ဝယ်လို့ရရပေါ့နော်ဟွာဆက်ဆိုကျွန်တော်ရောင်းတယ်ပေါ့နော်အဲ့လိုမျိုးလုပ်လို့ရရဲဒါမှမဟုတ်ပဲねသူတို့ဒါကျွန်တော်တို့စီမှာကျွန်တော်တို့စီမှာကျတော့ဒီ map တွေပါသူတို့လေ့ကျင့်ဖို့အတွက်ကျွန်တော်နေရာရှိရပေါ့နော်ဆိုတော့အဲ့မှာလာလေ့ကျင့်လဲရတယ်ကြိုတင်ပြင်ဆင်လို့တော့ရတာပေါ့အဓိကတော့ပစ္စည်းပဲပစ္စည်းကခက်တာကလေးတွေကကြတော့လုံးနိုင်နေပစ္စည်းဝယ်ဖို့သူတို့လက်ထဲမှာ set တစ်ခုရဖို့တော့ကိုပဲအခက်အခဲလေးရှိတာပေါ့နော်ဆိုတစ်နှစ်ကိုတစ်ခေါက်
ကျင်းပတာပေါ့နော် ဟုတ်တယ် national ကတော့တစ်နှစ်ကိုတစ်ခါပေါ့အဲ့ဒီကနေမှကျွန်တော်တို့ကသွားတဲ့ပြိုင်ပွဲတွေကကွာသွားတာပေါ့ ဟုတ် WRO ကတော့အဲ့ဆိုပြိုင်ပွဲတွေကတော့အများကြီးရှိနေတာဆိုတော့ကျွန်တော် national အနေနဲ့ကတော့ကျွန်တော်တို့ဒီပြိုင်ပွဲဟာပေါ့ target ထားပြီးတော့ဟိုတစ်နှစ်မှာတစ်ခေါက်လုပ်ပေးရမျိုးပေါ့ ဟုတ်တယ်ဟုတ် national ကကြတော့ဘယ်လိုပြောမလဲအဲ့လိုနိုင်ငံလက်ရွေးစင်တွေအတင်းမဟုတ်ဘောလုံးမဲပါလို့ပဲပေါ့အဲဒါကျွန်တော်တို့နိုင်ငံလက်ရွေးစင်အဖွဲ့ဆိုပြီးတော့ရွေးထားလိုက်တာရွေးထားလိုက်ပြီးတော့သူတို့ကိုကျွန်တော်တို့ကဘယ်ဖွဲ့ကတော့ဘယ်ပြိုင်မလို့တော့ပြိုင်မယ်ဆိုတဲ့ဟာမျိုးလွတ်ပေးလိုက်တာပေါ့နော် အဲ့ဆိုရင်ကျွန်တော်တို့ဒီnational မှာဆိုအကောင်းဆုံးအသင်းကကျွန်တော်တို့ international round ရောက်မယ်အဲ့လိုပုံစံမျိုးထင်တယ် ဟုတ်တယ်ဟုတ်သူက international final ကတော့လုံးဝပွဲအကြီးဆုံးပေါ့သူစီမှာဆိုရင်ခုနကျွန်တော်တို့ပြောရတဲ့ဒီနိုင်ငံပေါင်းအခုဆို103နိုင်ငံဆိုတော့လုံးဝတစ်ကမ္ဘာလုံးဝအဲ့အတော်ဆုံးဆိုတဲ့အကြောင်းသားအဖွဲ့တွေပဲပြိုင်တာ international final ပွဲဆိုရင်ကျောင်းသားအယောက်3000လောက်ရှိရဲ့ဟုတ်မရှိဘူးဆိုတော့ဒါအများကြီးပေါ့နော်ဒါကျွန်တော်တို့ကျောင်းတစ်ကျောင်းလာတော့မကအဲ့ထဲမှာပေါ့နော်ဆိုတော့ဒါကျွန်တော်တို့ကလည်းအဲ့လိုမျိုးပွဲကြီးသွားဖို့အတွက်ကြတော့လုံးဝနိုင်ငံရဲ့အတော်ဆုံးဆိုတဲ့အဖွဲ့တွေကိုပဲရွေးပေးထားရတာပေါ့နော်ဟုတ် ဟုတ်โอเคဟိုတော်တော်တော့ဟိုဘယ်လိုခေါ်မလဲဒီ preparation ဘိုင်းပေါ့လေဒီ local မှာလည်းကျွန်တော်တို့စစ်ထုတ်ကမှာပေါ့နော်ဥပမာဟိုကျွန်တော်တို့ဟို international round ကိုမရောက်ခင်မှာ local မှာလည်းကျွန်တော်ပြိုင်ပွဲအဖွဲ့တွေအများကြီးရှိမှာပဲအဲ့အဖွဲ့တွေဥပမာတယောက်နဲ့တယောက်အကျိတ်နဲ့ရှင်းပြမယ်ကျွန်တော်တို့ထားပါဆိုဟိုငယ်တော့ karate kid ကြည့်လို့မျိုးပေါ့နော်နောက်ဆုံးမှာဆရာကြီးတွေတွေ့ကြတယ်လို့ပုံစံမျိုးလို့ပုံစံမျိုးဆိုတော့လေ local မှာလည်းအကျိတ်နဲ့ပဲကျွန်တော်တို့အဲ့လိုပြိုင်ပွဲမျိုးကလေကျွန်တော်ဟိုဘယ်လိုခေါ်မလဲဒီဟို local မှာတိတ်တော့မတွေ့ဘူးခု WRO ပေါ်လာပြီးမှပဲအဲ့လိုမျိုးသိမလားကျွန်တော်တို့ဒီရုပ်ရှင်ဆန်ဝါပေါ့နော်ဒီမနစ်ဆန်ဝါငါတို့ကျူးစားမယ်โอเคနောက်ဆုံးတော့ Indonesian round မှာ final တက်တာဆိုရုပ်ရှင်ဆန်ဝါပေါ့အဲ့တော့တော်တော်လေးတော့ဟိုဘယ်လိုခေါ်မလဲမိုက်တယ်ပေါ့လေဟုတ် ဘာဆိုများတော့ဖြင့်ကျွန်တော်တို့ငယ်သွားဆိုလဲဒါအင်္ဂလိပ်စာ spelling bee ရှိမယ်ခုနောက်ပိုင်းမှာသင်္ချာ Olympic နောက်ဒီအားကစားတွေကတော့ရှိရကွာအားကစားတွေဆိုဘယ်အားပြိုင်နေလဲ karate judo ဘာညာတို့အဆုံးရှိရ robotics ကြတော့ကျွန်တော်လဲဒါကျွန်တော်မရှိလို့ကျွန်တော်တို့ကစပြီးတော့စခဲ့တာပေါ့နော်အရှိမှာတော့ကျွန်တော်တို့တပွဲလားအဲ့လိုမျိုးနှစ်ပွဲလားအဲ့လောက်ပဲကြားဘူးလားဆိုတော့ကလေးတွေကလည်းလုံးဝ new experience ပေါ့နော်ပြီးရင်ဒီနှစ်ဆိုလို့ရှိရင်ကျွန်တော်တို့ကပြန်မွေးဝင်နေလေတကယ်ပုံများလာများလာဘယ်ကနေအထိဟိုနန်းဆန်တောင်ကြီးဘက်ကနန်းဆန်အဲ့ဒီကအကြောင်းသားတွေကအစားတကူတကကျွန်တော်တို့ဆိုလာပြိုင်တာဒီလိုမျိုးပေါ့နော်ဒါတော့သူတို့ကတော့အတိကမြန်မာနိုင်ငံရဲ့လေရွေးစင်း national team အနေနဲ့ဖြစ်ချင်တာချန်ပီယံဖြစ်ချင်တာဆိုတော့အဝေးကနေပြီးတော့လေလာကြရဲဒါဟိုကျောင်းနေရာနေလေအများကြီးပဲပတ်မှုပြီးတော့ပေါ့နော်အုပ်စုလိုက်ဒီလာကြိုင်ကြရတော့ရှိရ ဟုတ်အဲ့ဆိုခုနောက်ပိုင်းတော့ဒီဘက်ကတော့တော်တော်တော့အားဆိုင်လာကြပြီလို့တော့ယူဆလို့ရတယ်ပေါ့နော် attention ပို့ရလာ ဟုတ်တယ်အဲ့ဆို WRO မှာကျတော့ကျွန်တော်တို့ဒီဟိုတိုင်ပွဲပေါ့နော်အမျိုးအစားဘယ်နှမျိုးလောက်ရှိမလဲ ပြန်မွေးမျိုးစားတော့လောလောဆယ်2မျိုးပဲရှိသေးတယ်ပေါ့နော်။သူကတော့အမှန်တော့ဒါပြန်မွေးမျိုးစားတွေအများကြီးပဲကျွန်တော်တို့ကလည်းဒါကျွန်တော် second year ဖြစ်နေတာဆိုတော့ပြန်မွေးရတော့လောလောဆယ်2မျိုးအဲ့2မျိုးမှာဆိုရင်မှာကိုကျွန်တော်တို့ကခေါင်းစဉ်ပေးတယ်ထားပါတော့ global warming ဘာညာခေါင်းစဉ်တစ်ခုပေးလိုက်တယ်အဲ့ခေါင်းစဉ်နဲ့ guide တဲ့ set တစ်ခုခုကိုတီထွင်ပြီးတော့presentation ပြန်လုပ်အဲ့မျိုးတစ်ခုရှိမယ်နောက်တစ်ခါကျတော့ဒါကိုစီမျိုးနိုင်လုပ်ပေးခဲ့တဲ့ဟာပေါ့နော်သူဆိုရင် robot machine လို့ခေါ်ရဲအဲ့ဒါကြတော့ဒီမြေပုံပေါ်မှာအဖြစ်ရှင်းရတဲ့ဟာပေါ့နော်နည်းနည်းပြောပြပါမယ် နောက်တစ်ခုကကျတော့ကျွန်တော်ဒါ robot mission လို့ခေါ်ရပါတော့ကျွန်တော်တို့မှာမတ်တစ်ခုရှိခဲ့အဲ့မှာကျွန်တော် program တွေရှိရဲဒါမှမဟုတ် test တွေရှိရဲပေါ့နော်အဲ့ဒါတွေကလေးတွေကသူတို့စက်ထားတဲ့ Nico ကိုင်းနဲ့ကျွန်တော်တို့ဒီ program တွေကိုဘယ်လို solve လုပ်မလဲပြီးတော့ test တွေကိုဘယ်လိုပြီးအောင်လုပ်မလဲဆိုပြီးတော့ပြန်ရတာမျိုးပေါ့နော်အဲ့ robot mission ကထူးဆန်းတာတစ်ခါကျကျွန်တော်ကြိုပြီးတော့သူတို့လုပ်ရမယ့် test တွေကိုမှတ်မှာကြိုပြီးတော့အသိပေးထားရပါဒါပေမဲ့ပြန်ခွင့်နေ့ရောက်မှကျွန်တော်တို့က surprise လူတစ်ခုချပေးရဲโอเคရှိရဲပေါ့နော် robot mission ရဲ့ကျွန်တော်တို့ဒါ quality တို့ future innovator အဲ့လိုမျိုးတစ်ခုရှိပါတယ်ဗျဟုတ်ဘာဆိုကျွန်တော်ရှင်းမှာပြောသွားတဲ့အရာပေါ့နော်ဒီကလေးတွေအနေနဲ့လည်းဒီတစ်ခုအောင်အတွက်ပို့ပြီးတော့စိတ်ဝင်စားနေပြီလို့ထင်တယ်ပေါ့နော်ဆိုတော့ကိုစီကရောဒီတစ်ခုအောင်မြန်မာရဲ့ hedge တရားအနေနဲ့ပေါ့နော်ဆိုတော့ဘယ်လိုမျိုးထင်လဲကလေးကြားဘယ်လိုပြောမလဲကလေးတွေကပုံစံဝင်အများကြီးပြောရင်ဒီ Nico robot mission ပေါ့နော်robot mission ဆိုတာကျွန်တော် Nico နဲ့ဆက်ပြီးတော့ကျွန်တော် test တွေကိုဖန်တီးရတယ် test တွေကိုရှင်းပေးရတယ်ပြီးတော့ program တွေ solving လုပ်ပေးရတယ်ပေါ့နော်ကျွန်တော် Nico ဆိုတာအများကြီးကလေးနဲ့မစိမ့်တဲ့ကစားစရာတစ်ခုတည်းပေါ့နော်ကလေးတွေက Nico ဆက်ရရင်ပြောနေရပါတော့ကျွန်တော်ကလေးတွေကစားတဲ့ကစားစရာတစ်ခုကိုကျွန်တော်တို့ကကလေးတွေ creative တွေပို့ကောင်းအောင်ကျွန်တော်တို့က test တွေ program တွေထည့်ပေးလိုက်တဲ့ပုံစံမျိုးပဲအခါမျိုးကြောင့်ကလေးတွေကပို့ပြီးစိတ်ဝင်စားလာကြရပေါ့နော်ကျွန်တော်တို့ကဟိုက
ကစားစရာကိုကစားနေမယ်အစားဒီကောင်းတွေကိုသုံးပြီးတော့ဘယ်လိုမျိုး problem တွေကို solve လုပ်မယ် test တွေကိုဘယ်လိုမျိုး create လုပ်မယ်ဆိုတာမျိုးပို့ပြီးတော့ကလေးတွေက critical thinking နဲ့ပို့ပြီးကောင်းလာရပေါ့နော်အဲ့တော့သူတို့အတွက်ကဒီကောင်းကိုကျွန်တော်တို့ဒါပြိုင်ပွဲတစ်ခုဆိုရင်ဘယ်လိုပြောရမလဲကစားရင်းနဲ့ပြိုင်နေရဖြစ်တော့ကလေးတွေကပို့ပြီးစိတ်ဝင်စားရပေါ့နော်ကျွန်တော်2024တော့ဆိုရင်ဟိုလူသူနေရလဲပါတယ်ပြီးတော့ကလေးတွေသိရနေရဖြစ်တော့ကလေးတွေသူနိုင်တော့နည်းသေးတယ်ဒါပေမဲ့2025မှာကြာကလေးပြိုင်ပွဲဝင်နေပို့ပြီးတော့များလာတယ်ပေါ့နော်တော်တော်လေးများလာကြတယ်ပြီးတော့ပြိုင်ပွဲလေးမှာကလေးတွေကပို့ပြီးအသက်တွေကိုပြိုင်လာကြတယ်ပေါ့နော်သူတို့အတွက်ဒီကောင်ကြီးလုံနေဒီ robot machine ကိုလုံနေရဟိုကဘယ်လိုပြောရမလဲပူပျော်ရွှင်နေရပေါ့နော်နောက်နေ့ကျရင်ကျွန်တော်တို့ပူများလာမယ်လို့ပဲထင်တယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီအရင်ကလေးကပေါ့နော်ဒီအကြောင်းတွေမှာကလေးကိုဒီဟာနဲ့ပတ်သက်ပြီးတော့ train ပေးရဲ့ဟာရရှိမှာပေါ့နော်ဆိုတော့လက်ရှိကတော့ဒီပြိုင်ပွဲလုပ်တဲ့အချိန်မှာတော့အကုန်လုံးကတော့ဒါကိုပို့ပြီးစိတ်ဝင်စားသွားကြတယ်ဆိုတော့မြင်နေပေါ့ဟုတ်သူတို့ကျောင်းနေမှာကလည်းမှန်တယ်ပြောမယ်ဆိုတော့ robotics ကစနေကြတာပေါ့ အရင်ရှိတွေ့ ဆွဲမခေါ်နိုင်သေး နေတော့နေသေးတာပေါ့နော်ဘာလို့ဆိုဟိုဘယ်လိုလဲသူတို့ဒီ early adopters လို့ခေါ်မှာပထမစကျဲလို့တခုခုအတစ်တခုခုပေါ်လာပြီးတော့စပြီးတော့လုပ်တဲ့သူရှိရယ်ပြီးတော့မှနောက်မှဒါနာမည်ကြီးလာမှလိုက်လုပ်တဲ့သူရှိရယ်အဲ့လိုမျိုးအခုဆိုတော့ကျွန်တော်တို့စီကိုရောက်လာလုံးဝဒါrobot ဆိုတာနေစိတ်ဝင်စားရပြိုင်ခြင်းနေအဲ့လိုမျိုးကလေးရတော့ဒါကျွန်တော်တို့စီအရင်ရောက်လာပါတော့ဒါကျွန်တော်တို့ဆိုဘယ်လောက်ထိပြန်ကြရလဲဆိုလုံးဝအဲ့လိုပဲအသက်8နှစ်ရွယ်ကလေးလေးလုံးဝညအိမ်မနေတိမ်လုံးလဲမအိပ်ရဘူးဘာလို့ဆိုသူ့လုံးနေတယ်သူကတညလုံးမိပဲနဲ့သူကလေ့ကျင့်နေတာတိုင်ပွဲပဲဘယ်လောက်ထိဟို passionate ရန် passionate ဖြစ်တာပေါ့နော်သူမိတော့တိမ်လုံးမေရောဖိုးကွာအကုန်လုံးသူ့ဟာဝိုင်းကူပေးနေရတာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးပြီးတော့ကျွန်တော်ပြန်ကြားရတော့တော်တော်လေးတော့ဝမ်းသာရပေါ့နော်စိတ်ဝင်စားတယ် ကျွန်တော်တို့ဒီအစာပိုင်းမှာပေါ့နော်ဆိုတော့အကြောင်းတွေမှာတော့ကျွန်တော်တို့ရှီကောင်းတော့ရှိအရေးအတွက်နည်းရပေါ့နော်ဒါပေမဲ့လို့ထဲထဲဝင်မဟုတ်ပေမဲ့လို့ပုံမှန်ဒီသဘောတရားလောက်ပဲပို့ချတာမျိုးလောက်ပဲရှိခဲ့တာပေါ့နော်အဲ့လိုပြောလို့ရတယ်ဆိုတော့အခုကတော့တင်တာပေါ့ဟုတ်ဒီဒါပေမဲ့ဒီထဲဝင်တော့ကျွန်တော် ပြိုင်ပွဲကြီးကြီးကြောင် ကလေးလည်းရှိသေးတော့စိတ်ဝင်စားမယ်လို့မထင်ဘူးပေါ့နော်လက်ရှိအဲ့လိုပြိုင်ပွဲလောက်လိုက်တာရောပါမယ်ထင်တယ်ဆိုတော့လက်ရှိဒီ WR လည်းဒီမြန်မာနိုင်ငံအနေနဲ့ပေါ့နော် national အနေနဲ့သွားရဲဆိုတော့ပို့ပြီးတော့စိတ်ဝင်စားလာကြတယ်ပြီးတော့ပို့ပြီးတော့တက်ရှင်မြလာကြတယ်တော့ထင်တယ်ဟုတ်တယ်ကိုဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ Philippines မှာနိုင်ခဲ့တာလည်းပါတယ်ပေါ့နော်ဆိုတော့ဒါအားလုံးကဒါ robotics ဆိုရဲဟာဟိုကြားဘူးတယ်ဒါပေမဲ့ဒါကျွန်တော်ဆိုလို့ရှိရင်လည်းငယ်တော့စိတ်ရုပ်ဆိုဒါငါမလွတ်နိုင်တော့ဘူးလို့ပဲထင်တာဟုတ်ဒါပေမဲ့အခုဒါဆိုရသွားတဲ့ကလေးတွေကြီးလိုက်မယ်ဆိုရင်လည်းဒါအသက်က10နှစ်17နှစ်အဲ့ဒီရွယ်ဆိုတော့ဘယ်လိုလဲဖိုဒီမှာရှိနေတဲ့ကလေးတွေအားလုံးကဒီသတင်းသိလိုက်တာနဲ့မျောလင်းချက်တစ်ခုရှိသွားတာငါတို့လည်းဒါတော့တင်တော့အလုံးနိုင်လောက်မှာပါဆိုရဲဟုတ်တယ်နော်ဆိုတော့ငါတို့လည်းဘာလို့လုံးမရမှာလေဒါအကြောင်းကဒါဗမာတင်နေလဲဒါစိတ်ဝင်စားသွားကြတယ်ဒါမိဘရဲဆိုလို့ရှိရင်လည်းဒါကျွန်တော်တို့လာမေးကြတယ်ဒီလိုမျိုးတိုင်ပွဲရှိတာသူတို့လည်းအရင်မသိခဲ့ဘူးပေါ့နော်ပြိုင်ဆိုနေဘယ်လိုလုပ်ရမလဲအဲ့လိုမျိုးလာဒါပြီး contact လောက်တာပေါ့ဟုတ်တယ်ကလေးတွေက robot ဆိုတာနဲ့စိတ်ဝင်စားနေဟုတ်တယ်အခုခေတ်ကနည်းနည်း AI နဲ့ technology ကသွားနေတော့ဖြစ်လာပြီဆိုတော့ဟုတ်တယ်လုပ်ပြရမယ်ဆိုတော့သိရအချိန်တိုလေးတွေ့မှာဟုတ်တယ်တူဝဲဆိုတော့ကျွန်တော်ဆိုရင်တော့မှဒီမနေ့ညဒီ robot ဖာညာနဲ့အလှမ်းဝဲရဲ့ထဲမှာပါတယ်ဆိုတော့ကလေးတွေဆိုတာတဲ့ပေါ့နော်ဒီလူကြီးမိပါရပေါ့နော်လူကြီးမိပါရရောကလေးအတွက်ကောသူတို့ကထားပါတော့ဒါကိုစိတ်ဝင်စားရဲဆိုရင်တော့မှမဖြစ်နိုင်ဘူးလို့ပဲထင်ကြတာဗျာဆိုတော့အခုကလည်းဒီကျွန်တော်တို့ဒီမြန်မာနိုင်ငံအနေနဲ့ champion ရလာလဲပါတယ်ပေါ့နော်ဆိုတော့အဲ့မှာအကုန်လုံးကငါဒီမှာဒါရှိပါလားကျွန်တော်တို့ဒါကို train ပေးလို့ရမယ်နေရာရှိပါလားဆိုတော့တီွားကြတော့တော်တော်လေးတော့ကောင်းလာပြီပေါ့နော်ကျွန်တော်မြန်မာဟုတ်တော်လေးအားရတယ်ဟိုလေဟိုကျွန်တော်တကူမေးနေတာပေါ့နော် WR ကဒီမြန်မာနိုင်ငံမှာမစခင်ဘယ်နှစ်လောက်ခုနှစ်လောက်တည်းကစခဲ့လေအရှိမှာတော့ဒါကျွန်တော်တို့အရှိမှာလေဒီ2018 2019လောက်ကတော့ဒီမြန်မာနိုင်ငံအဖွဲ့ကြီးဝင်ပြိုင်ခဲ့ဘူးတာရှိရယ်ဒါပေမဲ့အဲ့တော့ကျတော့ဒီကျွန်တော်အမှန်တမ်းပြောမယ်ဆိုတော့တေချာကြီးဆိုပြီးတော့ဟုတ်တယ်မရှိသေးလို့မျိုးတော့မရှိဘူး organization တက်ခွဲမရှိသေးဘူးကျွန်တော်တို့လည်းအဲ့တော့ကတော့ဟိုသတင်းတွေမှာတော့တချို့တော့သိလိုက်ကြမယ်လို့တော့ထင်တယ်သူတို့ဒီမှာလည်းဖွဲတွေတော့လုပ်ခဲ့တယ်အဲ့ဒီကနေမှဒါနှစ်ဖွဲ့သုံးဖွဲ့ပေါ့နော်အဲ့တော့အဲ့ကလေးတွေဆိုလို့ရှိရင်လုံးဝဒါ early ဖြစ်ခဲ့တာပေါ့နော်သူတို့နှစ်ဖွဲ့လာနေတာ Hungary တို့ဘာလို့နိုင်ငံတွေမှာဒီသွားပြီးပြိုင်ခဲ့ဒါပေမဲ့နောက်ပိုင်းဒါကိုဗစ်ဖြစ်တာနောက်ပိုင်းမှာသူတို့နားဝကြတာပေါ့နော်ဆိုတော့အခုမှပြန်စားတော့အားလုံးကဒါဟိုအရေးအသိပြီးသားသူတွေကလည်းဒီဟာကိုပြန်ပြီး join ကျင်နေတာဟိုမနစ်ကဒါ champion ကလေးတွေဆိုရှင်သူတို့က
သူတို့အကိုတွေခက်ခဲရဆိုတာတီးခဲ့ရဒီဟာရှိရဆိုတာဟာသူကြားတော့ကြားဘူးတယ်ပြန်မွေးရှိရဆိုတာကြားဘူးတယ်ဒါပေမဲ့ပြန်ဖို့အတွက်နေရာမရှိခဲ့ ဘယ် တာ မှာသွားဆုံးရမလဲမသိโอเค ခုမှကျွန်တော်တို့ကလုပ်ပြီးဆိုတော့သူတို့ကပြန်ရတာဒီဟာကိုစောင့်နေတာကြာပြီအဲ့လိုမျိုးလာတာပေါ့နော်ဟုတ် အဲ့ဟိုပေါ့နော်ဟိုကဘာမှာရော AWR ကဘယ်နှစ်ခုနှစ်လောက်ကစလဲ WO ကစတာက2004ခုနှစ်ကစတာ2004ခုနှစ်ကျွန်တော်3နှစ်ပဲရှိသေးတယ် မွေးတယ်ကျွန်တော်မွေးတယ် ကျွန်တော်တနေ့တာကျွန်တော်တနေ့ ဆိုတော့သူတို့စတာတော်တော်ကြာတယ်ပေါ့နော်စကြရသူကစင်ကုန်မှာစရယ်သူကဒီစတော့ကတော့သူကAsia နိုင်ငံတွေပဲဒီကားထားတာပေါ့နော်စင်ဂျပန်အဲ့လိုမျိုးတွေပါတယ်ပေါ့နော်သူတို့ကြတော့ဟိုတည့်ရဲ့အတိုင်းပဲ growth ဖြစ်နေတဲ့နိုင်ငံတွေအဲ့ကလေးကသူတို့ကဒါတိုးတက်နေပြီသူတို့ကပညာရေးပိုင်းကိုတော်တော်လေးဦးစားပေးရပေါ့နော်ဆိုတော့သူတို့အဲ့ရနေမှာ2004ခုနှစ်ကနေမှတဖြည်းဖြည်းနိုင်ငံတွေတိုးလာရင်ကဒါမနှစ်ကဆို65အခုဒီနှစ်ဆို103ဒါဘယ်လောက်ထိတိုးလာလဲဆိုတော့သိနိုင်တယ်ပေါ့နော် အဲ့ဆိုရင်ဟိုလေဟိုကျွန်တော်ကြွသိန်းထားပါပေါ့နော်အဲ့ဘာလဲဆိုတော့ဟိုWR စ2004ခုနှစ်ဗျာဒါပေမဲ့ကျွန်တော်ခုWR organization တက်အဲ့လိုမျိုးမြန်မာနိုင်ငံမှာလောက်တာတေချာလောက်တာပေါ့နော်နှစ်နှစ်လောက်ဝန်းကျင်တွင်းမှာပဲကျွန်တော်တို့ဟိုဘယ်လိုခေါ်မလဲနေရာတစ်ခုအထိပေါ်ဆောင်နိုင်နေဆိုတာလေတိလား ကျန်ကောင်း ရဲကောင်းတာ နှစ်အတွင်းမှာပဲကျွန်တော်တို့ဟိုငကိုတဲ့ကျွန်တော်2004လောက်ထဲကမြန်မာနိုင်ငံကိုစားပြုနေနေနှစ်စဉ်နှစ်တိုင်းကျွန်တော် train နေတယ်ဆိုရင်ဒါအကြောင်းမဟုတ်သေးဘူးဒါပေမဲ့နှစ်လောက်အတွင်းမှာပဲတေချာအမျိုးဘယ်လိုခေါ်မလဲgroup ဖြစ်သွားရဲဆိုတာ တော်တော်အားဆိုင်ထားမှအားရအောင် ဟုတ်တယ် ကျွန်တော်တို့လည်းအောင်ပါတယ်ကျွန်တော်တို့လည်းအောင်ပါတယ်ဘာလို့ဆိုတော့မတိုင်းပြောကျွန်တော်တို့ကျွန်တော်တို့ကဒါပြောမဆိုခလေးတွေဆိုလုံးဝ first experience ဟုတ်တယ် သူတို့လည်းမမျှော်လင့်တာဘူးကျွန်တော်လည်းမမျှော်လင့်တာဘူးဘာလို့ကျွန်တော်မဟုတ်ဆိုတော့အရင်ရစီချင်တာဒါပေမဲ့လုံးဝ first champion ဆိုရဟာဒါကျွန်တော်တို့အနေနဲ့အများကြီးလေ့ကျင့်အောင်မယ် prepare လုပ်ရအောင်မယ်လို့ထင်ခဲ့ရအောင်ပေါ့နော်ဒါပေမဲ့ကလေးတွေကဒါသူတို့ကတော့ပြောပါရဲ့စပြန်ပွဲပြီးတော့စုကျင်ညာကန်ကြီးကချမပဲယူမှာပါလေယူမှာဒါပေမဲ့ပြီးလဲပြီးတော့ဒါနှစ်သိန်းစုရင်ကျင်ညာနှစ်သိန်းစုကျင်ညာမပါဘူးတတိယကျင်ညာရမပါဘူးဒုတိယကျင်ညာရမပါဘူးသူမရတော့ဘူးလို့ထင်တာပြီးလဲပြီးတော့first မှာမြန်မာဆိုပြီး online လိုက်ကြမှာအားလုံးကဝုန်းဆိုထားပြီးတော့ အားတော့လေသိရမလားကလေးတွေပေါ့နော်ဒီ community တစ်ခုလုံးတကယ်တော့စူးစမ်းမှာ wave တစ်ခုပေါ့နော် ဟုတ်တယ် အချိန်တစ်ခုပေါ့လေကျွန်တော်တို့ဆိုရင်မျိုး အဲ့တော့တကယ် appreciate ပေါ့နော် yeah appreciate အမှန်တော့ကလေးတွေကတော့တော်တာပါဒါဒါခုနပြောသလိုပေါ့နော်စတာဒါနှစ်ပဲရှိသေးတယ်ဒါပေမဲ့စုရခဲ့ရဆိုတာအမှန်တိုင်းပြောမှဆိုကလေးတွေဘယ်ကလေးကပြိုင်ခြင်းနေလဲဆိုတာအဲ့ဒါသိတာရပေါ့နော်သူတို့ဒါကျွန်တော်တို့ကတော့ဒါပြိုင်ပွဲရှိမှဝင်ကြိုင်လို့ရအောင်ဆိုမှဟိုးရင်ကလေးကဒါလေ့ကျင့်နေခဲ့မှာပေါ့နော်ဟုတ် နော်ဒီ co-FT interview မှာဖြေထားတာတော့တွေ့ရပါတော့ဒီ robot အကြောင်းပေါ့ကျွန်တော်တို့ဒီ champion ရခဲ့တဲ့ robot အကြောင်းပေါ့နော်ဆိုတော့ဒီမှာရောကျွန်တော်ဘယ်လို winner ရခဲ့လဲပေါ့နော်ဒီအကြောင်းပြန်ပြီးတစ်ချက်တင် robot ကြောင့်လေ ဟုတ်ဆိုတော့အဲ့ကလေးတွေကဒါကျွန်တော်တို့ Manly ပြုံးတဲ့တောင်ကိုအဲ့ဒီစားတရားကလေးတွေပေါ့နော်သူတို့က3ယောက်ဟုတ်တယ် okay သူတို့ကဒီ Manly စားတီးဆိုတော့သူတို့အစားတော့ဒါမနှစ်ကကျွန်တော်တို့လုပ်ခဲ့တဲ့ team ကဒီ natural disaster ပေါ့နော်တဘာဝဘေးကနေဒါကဘာကြီးနဲ့ဆိုင်တဲ့ဟာကိုဖြည့်ရှင်းနိုင်မယ်ဆက်ရုပ်တစ်ခုပေါ့နော်ဆိုတော့သူတို့အဲ့ဒီကလေးကလည်းသူတို့ idea ကဒါခက်ခဲတဲ့ data တွေကိုဒါထားပါတော့အကူအညီလိုရဆိုရင်ဘယ်လိုမျိုးလုပ်မလဲဘယ်လိုမျိုးပို့ပစ္စည်းတွေပါလို့ပို့မလဲပေါ့နော်အဲ့လိုမျိုးနဲ့သူကဒါ robot ကားလေးတစ်ခုဒါလုပ်ခဲ့ရပေါ့နော်ဒါအဲ့ရနေမှာအခုဒီနေ့ကျတော့ကျွန်တော်တို့ကဒီ filming တော့ပြန်မယ်ဆိုတော့အဲ့ဟာ upgrade လုပ်လိုက်တာလိုက်တော့ဖြစ်စင်တော့ဒါငင်းရလည်းလောက်သွားတယ်သူတို့ရဲ့ data ပါပဲပေါ့နော်ဒါမန်လေးစာတီးပါညာဆိုသူတို့လည်းအဲ့ဟာမှာအများကြီးပဲဒါ idea လေးရသူတို့ပြောရမယ်ဆိုတော့ကလေးတွေကတော့ဒီကကိုညီချင်တာပေါ့နော်သူတို့ကိုယ်တိုင်လည်းကြုံတွေ့ရတဲ့အခက်အခဲတစ်ခုဒါကိုသူတို့ရေပညာနဲ့ဘယ်လိုမျိုးကူညီပေးလို့ရမလဲဆိုပြီးတော့သူတို့စဉ်းစားလိုက်ကြတာပေါ့နော်အဲ့ဒီကနေမှဒါသူတို့ရဲ့ original ဒီ robot ကားလေးကိုပဲဘယ်လိုမျိုးဒီငလျင်လောက်သွားတဲ့ data တွေမှာဘယ်လိုမျိုးသုံးလို့ရမလဲပေါ့အဲ့ဟာမှာသူပြန်ကြားကြတာပေါ့နော်ဟုတ် upgrade ပုံစံမျိုးပဲကျွန်တော်ဘယ်လိုမျိုးအနေနဲ့ကူညီလိုက်နိုင်မလဲဆိုတဲ့ဒီပုံစံမျိုး concept အမှသူတို့ AI နေထပ်ဖြည့်တယ်ဒါဟိုပြောမှဆိုအစားတော့ဒါသူကဒါ
ထားပါတော့မြေဒါမတူတဲ့နေရာတွေကိုသွားလို့ရမယ် robot ကားပေါ့ဒါပေမဲ့အဲ့ဟာဆိုတာဒါ AI sensor တွေထပ်ဖြည့်တယ်ကင်မရာတွေသူတို့ထပ်ဖြည့်တယ်ဖြည့်ပြီးတော့ဒါမှငလျင်လုံးလို့ပြိုထားတဲ့တိုက်တွေတွေကိုသူကလွတ်မယ်ပြီးရင်မှသူတို့ကင်မရာနဲ့ဒါအသက်ရှင်နေတဲ့သူတို့ရှာမယ်ကုမယ်ကင်မယ်ပေါ့နော်အဲ့လိုမျိုးသူတို့စဉ်းစားထားလိုက်တာပေါ့အဲ့ဒီဟာကိုလည်းသူကတကယ်သူတို့ရဲ့ program တွေတေချာရေးထားကြတယ်ခုတ်တွေတေချာ demonstration လည်းတေချာပြင်ထားတော့ဒိုင်နီကလည်းအဲ့ဒီဟာကိုအရင်တိုက်တာပေါ့နော်ကျွန်တော်တို့လည်းကျွန်တော်တို့လည်းသိရပါဆိုကလေးတွေကိုယ်တိုင်ကသူတို့ကြုံတွေ့ရတဲ့တကယ် real life problem ကိုသူတို့ကိုယ်တိုင် solution ရှာခဲ့ရဒါကျွန်တော်ဆိုလို့ရှိရင်အဲ့လိုဟာမျိုးတွေးတော့မတွေးတော့ဘူးပါဟုတ်တယ်ဒါကျွန်တော်တို့တက်ဆိုနည်းနည်းခက်ခဲတဲ့ဟာပဲဒါပေမဲ့သူတို့ကဒါကိုယ်တိုင်လည်းကြုံတွေ့ခဲ့ရတယ်ကိုယ်တိုင်ဒီဟာကိုပြင်ကျင်တယ်ကူညီကျင်တယ်ဆိုတဲ့စိတ်နဲ့လှုပ်ထားလို့ဒါတကယ် effective ဖြစ်တဲ့ solution တစ်ခုထွက်လာတာပေါ့နော်ဟုတ်အဲ့ဒီကြော်ရေးထားပါတော့ဒီထားပါကျွန်တော်ဒီကလေးတွေပြိုင်တဲ့ဂျားထဲမှာဝင်းသားရပါတယ်တစ်ပိုင်းပေါ့နော်ဆိုတော့လက်ရှိရောကျွန်တော်ဒီလိုရေးထားတဲ့ program တွေနီးပညာတွေကပေါ့နော်တကယ်တော့တကယ်တော့နီးပညာအပြည့်အဝနဲ့ထပ်ပြီးတော့မမလိုက်မယ်ဆိုရင်အဲ့လိုတကယ်ရောအပြည့်မှာတော့တကယ်လက်တွေ့မှာပေါ့နော်တကယ်အသုံးဝင်တဲ့စက်ပစ္စည်းဖြစ်နိုင်မလားအများကြီးပဲသူက potential ရရှိရပါတော့เนาะဘာလို့ဆိုတော့ဖတ်လိုက်ပြီလားတော့မသိဘူးလို့ Facebook မှာလေဟိုတလားတော့အဲ့ငလျင်နှုတ်တဲ့ကာလာတော့ပဲနာမည်ကြီးလိုက်ပါလေစင်ကူကတုံးတဲ့ပိုးဟက်လားပါလေအဲ့ငလျင်နှုတ်တဲ့ဒေသတွေတော့အဲ့ပိုးဟက်လားလှုပ်ပြီးတော့သူကလှုပ်တဲ့ဟာဆိုရှိခဲ့ကျွန်တော်တို့တွေ့လိုက်တယ်မတွေ့ကျွန်တော်တို့ develop ပေးရှော့ဖတ်ကြည့်လို့ရတယ်ပေါ့နော်သူအဲ့လိုအဓိကတော့အဲ့လိုမျိုးပေါ့သူတကယ်တမ်းဖြစ်နိုင်တယ်ဆိုတော့အခုကလေးတွေလုပ်တဲ့ဟာဆိုလဲတကယ်သွားတယ်တကယ်လည်းအလုံးလုံးနိုင်တယ်ဒါပေမဲ့သူတို့မှာတော့တခြား parts တွေထပ်တော့ဖြည့်ဖို့တော့လိုအောင်မှာပေါ့ဒါပေမဲ့ဒီ WRO ရဲ့ပြိုင်ပွဲထဲမှာဟိုအဲ့ဒီဟာပါပေးတာဒါတကယ်လက်တွေ့အသုံးချနိုင်အောင်တကယ်အပြစ်မှာဒါလူတွေအားလုံးတကယ်အထောက်အကူပြုနိုင်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာကိုလည်းကလေးတွေကစဉ်းစားပြီးအဲ့ပွဲမှာတစ်ခါလေးပြောခဲ့ရတာဒါဒီဟာနမူနာပြရုံနဲ့ပြီးသွားတာဟုတ်သူက future plan နေဘယ်လိုမျိုးထပ်ပြီးဖြည့်မယ်ဘယ်လောက်ကုန်မယ်အားစားသူတို့စဉ်းစားပြီးတော့တစ်ခါလေးပြခဲ့ရတာပေါ့နော်ဟုတ် future plan ဖိုင်ပြခဲ့ရတာဟုတ်အဲ့ဆိုဟိုဘယ်လိုခေါ်မလဲကျွန်တော်တို့ဒီပြိုင်ပွဲမှာဟိုကျွန်တော်တို့ဒီပြိုင်ပွဲပုံဝင်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ဟိုမှာသူတို့လုံးမဲ့ဒီ future မှာ okay ဒီ project ကိုလည်းငါတို့ဘယ်လောက် budget သုံးမယ်ဘယ်လိုပုံစံမျိုးနဲ့ဟိုဘယ်လိုခေါ်မလဲ showcase ပြပြီးတော့ဘယ်လိုပုံစံမျိုးနဲ့ apply လုပ်မယ်ဆိုတော့တခါတည်း showcase ပြရတဲ့ပုံစံမျိုးပေါ့ဟုတ်တယ်သူကဟိုဗာလဲကျွန်တော်တို့ဟို shark tank တို့ဗာလို့ကြည့်ဘူးပဲထင်တယ်လို့သူတို့လုံးဝတီထွင်ထားတဲ့ဟာကိုဟို investment လုပ်မဲ့သူတွေစီပြရတယ်လို့ပဲပေါ့နော်တခါတည်း dine ကိုသူကဒါကတော့အခုလက်ရှိရဟုတ်တယ်ဒါ robot ကားလေးတစ်ခုပဲသူ review လာပြသေးတယ်ဒါပေမဲ့ဒီကောင်ကဘယ်လောက်ထိလုံနိုင်နေဆိုတဲ့ဟာဆိုတော့တစ်ခါရေးပြောခဲ့ရပါဘောဟုတ်အဲ့ဒီဆက်ကြောက်လဲပါမယ်ပေါ့ဒိုင်နေကဟိုအရင်စိတ်ဝင်စားသွားတယ်ဆိုတော့သူတို့တကယ်လက်တွေ့အသုံးချနိုင်မယ်ဆိုတဲ့ဟာကိုမြင်သွားတာပေါ့နော်ဟုတ်ကျွန်တော်ဟိုဒီ podcast ကိုနားထောင်နေကျွန်တော်အကြောင်းသားရှိမယ်မိဘရှိမယ်ကလေးရှိမယ်ပေါ့နော်အဲ့တော့ကျွန်တော် WR ကိုစပြီးစိတ်ဝင်စားပြီပေါ့နော်အဲ့တော့ဘယ်နေစပြီးတော့ step by step အနေနဲ့လုပ်လို့ရလဲဆိုတာလေးကိုတစ်ချက်လေးနည်းနည်းဟိုကြည့်နေ audience ကိုနည်းနည်းလေးရှင်းပြပေးပါအောင်ဟုတ်ကဲ့ပါ sorry okay so WRO ကိုပြိုင်နေတယ်ဆိုရင်တော့အဓိကဒီလိုမှာတော့ဒီ technology နဲ့ပတ်သက်တဲ့ skills ပေါ့နော်ပြိုင်ပွဲရလေဒါ robotics နဲ့ဒါ STEM education engineering အဲ့ဒီဘာသာရပ်တွေအဓိကသွားတယ်ဆိုတော့စိတ်ဝင်စားရဲဆိုလို့ရှိရင်ဒါကျွန်တော်တို့အခုဆိုပြိုင်ပွဲမှာ300ဆိုတာ Lego ရုပ်လေးအဲ့ရနေစရတယ်ပေါ့နော်ဆိုတော့ဒါအသက်ကျွန်တော်တို့ဒါ10နှစ်ကနေစပြိုင်လို့ရတာဆိုတော့10နှစ်ဆိုတော့တော်ဟိုငယ်လေးပေါ့နော်ဆိုတော့ပြိုင်ပွဲလည်းရိုင်းနေမှာခတ်ပါဘူးမခတ်ဘူးဒါသူတို့ကလေးတွေအတွက်ဒါကျွန်တော်တို့လောကအခြေခံအနေစားလို့ရအောင်ဒါ10နှစ်အရွယ်နဲ့လိုက်မဲ့ဒါပြိုင်ပွဲမျိုးစားလေးရှိရဲနောက်ဒါ Lego သုံးရတယ်ဆိုတော့ဒါအယုတ်ဆက်တက်တာကြိုက်တယ်ဆိုရင်ဒါစလို့ရတယ်မှန်တယ်ပြောမှဆိုတော့ဒါအယုတ်လည်းနည်းနည်းဒါ Lego နဲ့ပတ်သက်ပြီးတော့ဒါသူတို့အယုတ်တွေပါကြီးဆက်တက်ပြီးနောက်ပြီးတော့ဒါခုတ်တင်းတွေပါကြီးနည်းနည်းစပြီးတော့စိတ်ဝင်စားလာပြီဆိုရင်တော့အစလို့တော့ရပြီပေါ့နော်ဒါကျွန်တော်တို့ဒီလိုအပ်တဲ့ skills တွေထဲမှာတော့ဒီက technology နဲ့ပတ်သက်တဲ့ဟာလေးလိုမယ်စိတ်ဝင်စားဖို့လိုတယ်စိတ်ဝင်စားရင်သင်လို့ရတာဟုတ်စိတ်ဝင်စားကျွန်တော်ဒီဘက်မှာဒါပစ္စည်းဘာညာအဲ့ဟာလေးနည်းနည်းချင်းစုပြီးတော့ဒါဖြည့်ပြီးတော့ပြင်ဆင်ထားလို့ရတယ်ပေါ့နော်ဟုတ်ဆိုတော့ပေါ့နော်ဒီအခြား technology နဲ့အလှမ်းဝေးပြီးတော့ဒီပြိုင်ပွဲကိုလည်းစိတ်ဝင်စားရပေါ့နော်ကျွန်တော်ဝင်ရောက်ရှင်းပြရင်းနေဆိုရင်ရောဒီကိုရီယိုဘက်ကနေရော
ဘယ်လိုမျိုးအခြေအနေကနေစလို့ရလဲပေါ့နော်ဒါဟုတ် plan နေရှိလဲ ဆိုတော့ဒီ WRO ကနေပြီးတော့လုံးဝအခြေခံပေါ့နော်ဘာမှမသိသေးဘူးဒါလုံးဝ0ကနေစရမယ်ဆိုရဲကလေးတွေအတွက်ကတော့ကျွန်တော်တို့စီမှာဒါလေ့ကျင့်ပေးရဲ့ program လေးတွေတော့ရှိတယ် training program training လေးရှိရပေါ့နော်ဒါဟိုအသက်ကျွန်တော်တို့ကတော့ဒါ6နှစ်လောက်ကနေစပြီးတော့ဒါမိတ်ဆက်ပေးတဲ့ဟာလေးရှိရအဲ့မှာလေးကျွန်တော်တို့စီမှာလာပြီးတော့လေ join လို့ရတယ်ပေါ့နော်ဒါတစ်ခါကြောက်ရှင်ကျွန်တော်တို့ကဒါ free section လေးတွေလုပ်ပေးရဆိုတော့စိတ်ဝင်စားဆိုနည်းနည်းဟိုစမ်းကြည့်နေတယ်ဆိုလို့ရှိရင်လေဒါကျွန်တော်တို့ဒါ WRO မှာလာတော့လေ့ကျင့်လို့ရတယ်ပေါ့နော်ဒါလုံးဝစိတ်ဝင်စားတာတေချာပြီးကိုကလည်းတင်ကျင်တယ်ဆိုလို့ရှိရင်ကတော့ဒါဟိုကျွန်တော်တို့ကတော့ဒါဘယ်မှာတင်ရမယ်ဆိုတဲ့ဟာထက်အဓိကလုံးဝလူကလုံးချစိတ်ရှိပြီး passionate ဖြစ်နေပြီဆိုရင်ဘယ်ကနေပဲလေ့လာရတယ်ပေါ့နော်မ online ကနေလေ့လာမလားဒါကျွန်တော်ကိုယ့်ကိုပစ္စည်းတွေဝယ်ပြီးတော့ဒါအမျိုးမျိုးစမ်းသပ်ကြည့်မလားပေါ့နော်ဒါအခုကျွန်တော်တို့ဆီမှာပြိုင်နေတဲ့ကလေးတွေဆိုလို့ရှိရင်လည်းအများသောအားဖြင့်ဒါကိုယ့်ကိုယ်ဒါပစ္စည်းတွေလိုက်ရှာရတယ်မော်တာလေးတွေဆန်ဆာလေးတွေအစိပ်ပိုင်းလေးတွေတခုချင်းစီအားစားဒါမှဟို electronic store မှာလိုက်ရှာမလားအဲ့လိုမျိုးတို့ရှာကြရတယ်ပြီးရင် research တွေလုပ်ကြရတယ်ဒါဟိုငယ်ကြီးရဲ့နေတော့မဆိုင်ဘူးပေါ့နော်ဒီကအတင်လို့အတင်ယူခြင်းနဲ့စိတ်ရှိရဲဆိုရင်ဆရာထက်တန်တယ်ဆိုတော့ရတာပေါ့နော်ဒါအခုကျွန်တော်တို့ဒါစတာတော့ရှင်းနှစ်ကနေစပြိုင်လို့ရတယ်ဒါအသက်16နှစ်အထိပေါ့ဆိုတော့ဒါများဟုတ်တယ်များတော့ပြကျွန်တော်တို့8နှစ်ကလေးတွေအများကြီးပဲကျွန်တော်တို့စီမှာလာပြိုင်တာလုံးဝအငယ်လေးသူရဲ့ scale ကိုကြည့်လိုက်လုံးဝ share ပဲပေါ့နော်ဒါကျွန်တော်တို့ robot machine ကျဲဆိုပိုသိလိုက်မယ်ပေါ့နော်အဲ့ဆို16ဆိုကျွန်တော်ဒီနေ့အစလောက်ပြန်စီဒီကံရရ သိရတယ်လား ကလေးပဲ ဒီနေ့ကတော့ဝပြိုင်ကြည့်ပေါ့နော်တကယ်သူကကျွန်တော်အခုဒီ robot machine ဆိုတဲ့ဟာဆိုရင်လုံးဝ game ကစားသလိုပဲသူဟိုမြေပုံရှိရယ်ဒီမြေပုံပေါ်မှာဒါအစိပ်ပိုင်းလေး Lego ရုပ်ကလေးတွေပဲတင်ထားတာအဲ့ဟာလေးတို့ကရုပ်ဆက်မယ်လုံးဝ code တွေပါရေးထားမယ်ပြီးရင်အဲ့ robot ကိုတော့run ခိုင်းလိုက်တယ်ပေါ့နော် run ခိုင်းလိုက်အဲ့ robot ကလေးမှာရုပ်ကလေးကိုကောက်မလားတွန်းပြီးတော့ရွှေ့မလားအဲ့လိုပေါ့တနေရာမြေပုံရဲ့တနေရာ challenge တစ်ခုပြီးသွားရင်ဘယ်နှမှတ်ဆိုတာရပြီသူကအဲ့လိုအမှတ်တွေလိုက်စု ဂိမ်းလူလေးဖြစ် game လုံးက game ပဲပေါ့နော်အဲ့တော့အဲ့ကြောင့်ကျွန်တော်တို့ရှင်းနေကလေးတွေကအရင် enjoy ဖြစ်တယ်ဆိုတာဒါသူကမှန်တော့သူတို့ရနေတဲ့ skills တွေကဒါ technology နဲ့ပတ်သက်တဲ့ skills တွေရတယ်ဒါပေမဲ့သူတို့စိတ်ထဲမှာငါတို့က game ဆော့နေ game ဆော့နေတာအဲ့လိုလုံးဝပုံစံမျိုးပဲပေါ့နော်အဲ့တော့စားကျင်နေဆိုရင်ကတော့ဒါကျွန်တော်တို့စီမှာလည်းလာပြီးတော့ try out လုပ်ကြည့်လို့ရတယ်ပေါ့နော်ဟုတ်အဲ့ဆိုမခက်ဘူးပေါ့နော်မခက်ဘူးလို့မခက်ဘူးတဲ့ထဲမှာတော့ပါပါနော်โอเคဟိုဘယ်လိုခေါ်မလဲโอเคလုံးဝနီးပညာထိတွေ့မရှိသေးဘူးဒါပေမဲ့ပြိုင်လေးပြိုင်ခြင်းနဲ့ဒီနေရာလဲကျွန်တော်တို့ကရောက်ချင်တယ်ပေါ့နော်အဲ့ဆိုရင်တော့ကျွန်တော်တို့game ဆော့ရတာကြိုက်လား yes ကြိုက်ရင်ရတယ်ကြိုက်ရင်ရပြီဘာမှမလို့ game ဆော့ရတာကြိုက်တယ်ဆိုရင် okay လာခဲ့လိုက်တော့နော်ဘာလို့ဆိုတော့ဒီ15နှစ်အောက်ကလေးရောများမှာပေါ့များတယ်ဆိုတာသူကအသက်ကကြတော့ကျွန်တော်တို့ကဒါ elementary junior senior ဆိုပြီးရှိတာcategory 3ခုပေါ့နော်ဆိုတော့10နှစ်ကနေ12နှစ်ပြီး17နှစ်ကနေ15ပြီး14ကနေ19အဲ့လိုမျိုးတော့ခွဲထားတယ်ခဏ3ခုခွဲထားခွဲတာတော့လို့ပေါ့ easy medium hard အဲ့လိုမျိုးဆိုရပဲဆိုတော့lower elementary ဟာလေးဆိုရင်တော့ very easy กว่าသူကပေးထားတဲ့ mission လေးရာအစားအရင်လေbro ဆိုရမှာဆက်ရှင်ရမှာတရားလောက်ပဲချိန်ပြီးတော့ပြန်ကြည့်လိုက်ရနိုင်တယ်ပေါ့နော် senior ကြောက်ရမ်းခတ်သွားပြီကျွန်တော်တို့ကမှနည်းနည်းခေါင်းစားရတခါကြလို့ရှင်မှာ just ဆိုသိလိုက်ပဲကြည့်လိုက်သူတို့ဘာရေးထားလဲကိုတခါကျမသိတော့တော်လေးရခတ်တဲ့အထဲမှာပါတယ်ပေါ့နော်ဟုတ်ဒါကတော့ဘယ်လိုပြောကလေးအနေနဲ့ပေါ့နော်အဲ့တော့ကလေးအနေနဲ့မဟုတ်ကျောင်းအနေနဲ့ကျွန်တော်ဒီ WRO နဲ့ join ဖြစ်နေဆိုရင်ဘယ်လိုမျိုးရှိလဲပေါ့โอเคကျောင်းနေရတော့ကျွန်တော်တို့ခုလိုက်ရှိတယ်ကျွန်တော်တို့ရှိမှာ join ထားတဲ့ကျောင်းတွေများတယ်ပေါ့နော်ဒီကျောင်းနေရအဓိကဟိုပုံမှန်ကျွန်တော်တို့ဟိုကျွန်တော်တို့ခေတ်တုန်းကတော့မရှိဘူးဒါပေမဲ့အခုခေတ်ကျောင်းနေမှာဆိုရင်ဒါ coding ICT class တွေအများကြီးပဲရှိတာပြီပေါ့နော်သူတို့ဆိုဒါ scratch လို့ဒါ block coding သုံးတာပြီပေါ့နော်ဒါ coding ရေးရဟာကြီးကလေးတွေမှာလည်းတော်တော်များကလေးတွေအခုဆိုအခုခေတ်ကလေး73 74သူတို့ Python တို့ Java အဲ့ဟာတွေသူသိနေပြီကျွန်တော်တို့တော့ကျွန်တော်16 လောက်မှစာစီဆိုင်လောက်တာသူတို့သိနေပြီဆိုတော့ဒါကျောင်းနေဆိုရင်ခုံနေရရတယ်ခုံနေရပြီဒါပေမဲ့သူကဒီအဓိကကျောင်းနေနေကြတော့ဖြည့်ပေးဖို့လိုတာ resource ပေါ့နော်ကလေးတွေက resource ကိုရဖို့ခက်တယ်ပြောခဲ့သလိုပဲပေါ့နော် resource တွေကဒါကျွန်တော်တို့ဝယ်ရဈေးတစ်ခုရှိမယ်နောက်အချိန်ကြာတာရှိမယ်ကျောင်းတွေက
ပါကလေးတွေကိုဒီလိုမျိုးsupport လုပ်ပေးခြင်းနေဆိုရင်အကောင်းဆုံးကတော့ resource ကိုဖြည့်ပေးတာပေါ့နော် ဟုတ် ။ဟောဆိုတော့လေးလာတဲ့အပိုင်းနဲ့ပြိုင်တဲ့အပိုင်းကကျတော့ကလေးတွေလောက်ရတာ။ဒါပေမဲ့ဒါအကြောင်းပဲဖြစ်ဖြစ်ဒါမိဘပဲဖြစ်ဖြစ်လုပ်ပေးနိုင်တဲ့အပိုင်းကကျတော့support လုပ်ပေးတဲ့ဟာပေါ့နော်ဒီ resource တွေပတ်မိုးပေးတာပေါ့။ဟုတ် ကဲပါအဲ့ဆိုရင်ဟိုကကျွန်တော်တို့ဒီ WR မှာဆိုရင်ကျွန်တော်တို့all in one service လို့ဖြစ်နေမယ်တင်တယ်ကျွန်တော်တို့လိုအပ်တဲ့ resource တွေရော ရရဲအလဲကိုလဲဝယ်လို့ရရဲလာလဲလိချင်းလို့ရရဲပြိုင်တစ်ခါရဲပြိုင်လို့ရရဲသွားမယ်ဆိုလဲကျွန်တော်တို့ပို့ပေးတော့ စီစဉ်ပေးရလုံးဝအစအဆုံးကို ကောင်းလို့ပေး စိတ်ဝင်စားဝင်ပြိုင်နေတာလာခဲ့လိုက်ကြည့် ဒါလည်းစိတ်ဝင်စားရင်တော့ကျွန်တော်တို့ WR ကို page ကိုကျွန်တော်တို့ mention ပေးပါ ကြော်ကြလေးတစ်ဖြောက် Okay ပါဟုတ်ကဲ့ပါကျွန်တော်လည်းအကုန်အိုင် အကောင်လိုက်တာ Okay Okay ပါရှိ ရှိပါတယ် AI အကြောင်းပြောလိုက်တော့မှာ Okay AI အကြောင်း ခဏ AI အကြောင်းမပြောကျွန်တော်မေးချင်တာရှိရပါတော့ဆိုတော့လက်ရှိဒါကတော့ကြိုင်ပွဲဝင်တာဒုတိယတစ်ခေါက်ပေါ့နော်ဒုတိယတစ်ခေါက်မှာကျွန်တော် champion ရလိုက်ပါတော့ဆိုတော့ဒီပထမတစ်ခေါက်နဲ့ဒုတိယတစ်ခေါက်ကြားမှာကျွန်တော်ဘယ်လောက်ထိတိုးတက်လာလဲဘယ်လိုအပြောင်းအလဲရှိလာလဲ progress ပေါ့ process ပေါ့ okay ဆိုတော့ WR ရဲ့ပြိုင်ပွဲတွေကကျွန်တော်တို့ကြိုက်တဲ့အပိုင်းတစ်ခုကကျတော့ WR ကတော့အနိုင်ရှုံးပေါ့အဲ့ဒီဟာဆက်စားလို့ရှိရင်သူကဒီ learning ကိုပို့ပြီးတော့ဦးစားပေးရပေါ့နော်ဒါသူတို့ရဲ့ဟို ethics code လို့ပြောတာပေါ့ဒါကလေးတွေဆိုလို့ရှိရင်ဒါ win or lose that's not important ပေါ့နော်ဒါတစ်ဖွဲ့နဲ့တစ်ဖွဲ့ဘာတွေလောက်ထားလဲဆိုတဲ့ဟာကိုကြည့်လို့ရမယ်သူများနိုင်ငံတွေကဘာတွေ trainer တွေဘာတွေပြင်ဆင်ထားလဲဆိုတဲ့ဟာကိုကြည့်လို့ရမယ်အဓိကအဲ့ဒီဟာကိုသွားတာပေါ့နော်ဆိုတော့ဒါကျွန်တော်တို့ဒါမနစ်ကလည်းဒီနှစ်ဘာကွာလဲဆိုရင်တော့ဒါကျွန်တော်တို့ကတော့ကျွန်တော်တို့ကလေးတွေကတော့ပြန်မဝင်တဲ့ကလေးတွေကတော့မတူတော့ဘူးဒါပေမဲ့ကျွန်တော်တို့ကတော့ experience ကတော့ကျွန်တော်တို့ပြန် share ပေးလို့ရတယ်ပေါ့နော်ဘာတွေပြင်ဆင်ထားလို့ရတယ်ဘာတွေ expect လုပ်ထားလို့ရတယ်ဆိုတဲ့ဟာကို national organizer အနေနဲ့လည်းကျွန်တော်တို့ကပို့ပြီးတော့ပြောပြပေးလို့ရရပေါ့နော်အခုဒီနေ့ဆိုရင်ဒါမနစ်ကကျွန်တော်တို့ကသွားတော့ကဘာတွေယူသွားရမယ်ဆိုတဲ့ဟာအစားမသိဘူးထားပါတော့လေးမော်ပါတည်လို့ရတယ်မရဘူးကအစားကျွန်တော်တို့ကအများကြီးမသိခဲ့ဘူးမသိခဲ့ဟာအများကြီးပဲပေါ့နော်အခုကျတော့ဒါကျွန်တော်တို့ okay တိကျဘာတွေ pack လုပ်သွားရမယ်မှာဗနိုင်းတွေဘာတွေဘယ်လိုထုတ်ရမယ်ကလေးတွေလည်းကျွန်တော်တို့အများကြီးပဲ experience ရှိသွားပြီ ပြန်ပြီးတော့ပေးလို့ရတာပေါ့နော်အခုဒီနေ့ဒါကျွန်တော်တို့မနစ်ကဆိုရင်ကျွန်တော်တို့အလံလေးတစ်ချောင်းနဲ့သွားခဲ့ရဒီနေ့ဆိုကျွန်တော်တို့လောကဝက်ဆုပ်ပြေးတာလောကဗနိုင်းတွေ poster တွေနဲ့ share ပြင်ထားကြပြီပေါ့နော်ဒါနောက်နေ့ဆိုရင်ဒီထက်ပိုမိုက်တဲ့ project တွေလာအောင်ဘယ်လိုတွေလုပ်ကြမယ်အဲ့လိုမျိုးပါလောကကို national team ကိုလည်းကျွန်တော်တို့ကတေချာလေးတော့ support လုပ်ပေးဖို့ပေါ့နော်နောက်တစ်ခါကျတော့ဒီခုပြိုင်တဲ့ကလေးတွေဆိုလို့ရှိရင်လည်းဒါသူတို့ဒါမနေ့ကပြိုင်ခဲ့တဲ့ကလေးတွေဆိုရင်အခုနောက်လာမယ်နောက်ထပ်ပြိုင်တဲ့ကလေးတွေကိုသူကပြန်ပြီးတော့mentor ပြန်လုပ်ပေးရဆိုတော့ဒါမနေ့က champion ကလေးတွေဒါ Turkey တော့ပြန်ခဲ့တဲ့ကလေးတွေကဒီနှစ်အခုဒီ Philippines သွားမဲ့ကလေးတွေတော့ဒါ mentorship အစီအစဉ်လေးတွေလုပ်ပေးရ ပြန်ပြီးတော့ experience sharing share ပြ senior junior အဲ့လိုမျိုးဒါ community လေးတစ်ခုရှိရဲပေါ့နော် WR မှာကျတော့ဒါအဲ့ senior ကလေးတွေကသူတော့ပြန်ခဲ့တယ်ငါတို့တော့ဘယ်လိုလုပ်ခဲ့ရတာဘာတွေတတိထားရမယ်မတိုင်းနေမင်းဘယ်လိုလေးဖြည့်တင်နေဘာညာဆိုတဲ့ဟာ senior ရအခုဒီနှစ်တိုင်မဲ့ junior တွေပြန်ပြီးတော့ sharing အဲ့လိုမျိုးကျွန်တော် culture လေးတစ်ခုရှိရဲပေါ့နော် community လေးတစ်ခုရှိလာရဲပေါ့ အကောင်လုံးကတော့ဒီပြိုင်ပွဲလုပ်ပေးရ organization ဆိုပြီးတော့တည်နေပြီးကြရပေါ့နော်ဒါပေမဲ့နောက်တစ်ခုက WR ဆိုတာပေါ့နော်ဒီပြိုင်ပွဲတွေကျင်းပတဲ့အဖွဲ့အစည်းတစ်ခုအနေနဲ့မဟုတ်ဖဲနေပေါ့နော်နောက်ထပ်ဘယ်လို community တစ်ခုအနေနဲ့ရောရက်တည်နေလဲဘယ်လိုဆက်သွားဖို့ရှိလဲပေါ့ဟုတ်ကျွန်တော်ကတော့ဒီကမှန်းတာတော့ဒါကျွန်တော် create the community ပေါ့နော်ပြောချင်တာဒီပညာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့သူတွေလာပြီးတော့လေ့လာနိုင်မယ်နောက်ပြီးတော့လေ့လာရုံပဲမဟုတ်ဘူးလက်တွေ့အသုံးချနိုင်မယ်နောက်ဒါပညာရေးနဲ့ပတ်သက်တဲ့ opportunity တွေအများကြီးရနိုင်မယ်ဒါ community တစ်ခုကိုကျွန်တော်ကတော့ဒါတိဆောက်ချင်တာပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့စီမှာဆိုလို့ရှိရင်ခုနပြောသလိုဒါအခြေခံဘာမှမရှိသေးဘူးဒါတိုင်းစိတ်ဝင်စားတာဆိုတာနဲ့ကျွန်တော်တို့စီကိုလာလို့ရတယ်ဒါလာပြီးလေ့လာလို့ရတယ်နောက်ဒါပဲမဝင်ဘူးလေဒါအတွေ့အကြုံရှိတဲ့သူတွေစီကနေရတာကျွန်တော် sharing နေကျွန်တော်ဒါယူလို့ရတယ်ဒါပညာလိုချင်တယ်ဆိုရင်ရတယ်ပေါ့နော်ကျွန်တော်တို့စီမှာဒါနောက်တစ်ခါကျတော့ဒါဒီကနေပြီးတော့အခုကျွန်တော်တို့စီကဒါမနစ်ကပြန်ခဲ့တဲ့ကလေးတွေဆိုလို့ရှိရင်အခုဒါသူတို့ university တက်နေကြပြီတက်နေရသူတို့မှာဆိုရှင်ဒါ WR မှာပြန်ခဲ့တယ်ဒါမြန်မာနိုင်ငံကိုစားပြုအနေနဲ့ပြန်ခဲ့ရဆိုတော့ဒါ experience တစ်ခု
ခုကသူတို့ရဲ့ further study မှာလည်းအများကြီးထောက်ကူဖြစ်တယ်ပေါ့နော်ဒါကျွန်တော်တို့ WR မှာပြန်ဝင်မယ်လားဆိုမဟုတ်ဘူးvolunteers တွေရှိရယ်ကျွန်တော်ဒါ team တွေရှိရယ် trainer တွေရှိရယ်ပေါ့နော်ဆိုတော့ volunteer အနေနဲ့ဝင်ပြီးတော့ကူညီပေးချင်တာဖြစ်ဖြစ်ဒါမှမဟုတ်လည်းဒါjudge အနေနဲ့ပါဝင်ချင်တာဖြစ်ဖြစ်ပေါ့နော်ဒါအဓိကဒီနည်းပညာကိုချစ်တဲ့ community တစ်ခုပေါ့နော်ဘယ်ပါရပဲပါရဒါ join နေတယ်ဆိုတဲ့သူတွေကတော့ဒီမှာကျွန်တော်အများအား welcome ဖြစ်တယ်ပေါ့နော်ဟုတ် လက်ရှိကဒီအရာတွေအကောင်ဒီပညာနဲ့ပတ်သက်ပြီးတော့ပဲသွားနေကြတဲ့အရာတွေဆိုတော့လေဆိုတော့ AI ရောကျွန်တော်တို့ဘယ်လောက်ထိအထောက်အကူပြုလဲပေါ့နော်အကုန်လုံးကတော့အနေနဲ့အများတော့ကျွန်တော်တို့ဒါတွေကတော့အသုံးပြုနေရတာ artificial ဆိုတော့ intelligence ဘယ်လောက်ထိအသုံးပြုနေကြလဲဘယ်လိုမျိုးထောက်ပံ့ပေးနေလဲပေါ့ ဆိုတော့ကျွန်တော်တို့ကတော့ဒါပြောမယ်ဆိုရင်ဒါပြန်ပွဲကိုကျွန်တော်တို့ကဒါကြီးကြပ်ပေးရသူပေါ့နော်ဒါပေမဲ့ကျွန်တော်တို့မြင်နေရတာတော့အခုဝင်ပြိုင်တဲ့ဒါ project တွေဒါနောက်ကလေးတွေလုပ်နေတဲ့ဟာတွေမှာဆိုလို့ရှင်လဲဒါ AI နေအများကြီးပဲသုံးတာ AI ကမပါလို့မရတော့တဲ့အခြေအနေပေါ့နော်မသုံးမနဲ့အောင်နေလို့မရတော့ဘူးဆိုတော့ဒါကျွန်တော်တို့ဒါ engineering ဒါ hardware တွေကျွန်တော်တို့ဒါအများကြီးပဲဒါကျွန်တော်တို့အသစ်တွေထွက်နေကြရယ်ဒါနောက် AI ကလည်းကျွန်တော်တို့အများကြီးပဲထောက်ကူပြုနေရယ်ဆိုတော့အခုကျွန်တော်တို့စချုပ်ကလေးတွေကမေးကြရပေါ့နော်သူကဒါ mechanical bio ဆိုတော့ပုံပြီးစိတ်ဝင်ကြတယ်ဒါပေမဲ့ coding နဲ့ပတ်သက်တဲ့ဟာဒါ AI နဲ့ပတ်သက်တဲ့ဟာသူတို့အရင်မသိဘူးအဲ့လိုဆိုဆက်သွားလို့ရပါမလားပေါ့နော်ဒါပေမဲ့ကျွန်တော်တို့ကတော့ recommend လုပ်တာကတော့ AI ကိုလည်းဖြစ်မထားမနေပေါ့နော်ဒါချန်မနေခဲ့နဲ့ပေါ့နော် AI တော့တင်မရမယ်အသုံးချမရမယ်ဘာလို့ဆို AI က tools တစ်ခုဖြစ်တယ်ဒါကျွန်တော်ဘယ်ဟာပဲလုပ်ဒါကိုယ့်ကိုလုပ်တာတော့ဟုတ်တယ်ဘာလုပ်လို့ရရဲမရမဟုတ်ကျွန်တော်မထားပါတော့ scholarship essay ကိုယ့်ကိုရေးလို့ရနေရပဲလေဒါပေမဲ့ဒါ AI နဲ့ grammar လေးပြန်ပြီးတော့ check လုပ်ခိုင်းလိုက်တာဒါအဲ့လိုမျိုးပေါ့နော်ဒါအခု coding တွေမှာရေးရဆိုလို့ရှင်လေဒါကျွန်တော်တို့အခုပြိုင်တဲ့ကလေးဆိုAI ကိုသုံးတာသူကချိလို့ဖို့သုံးတာမဟုတ်ဘူးသူကဒါပို့ပြီးတော့ learn လုပ်ဖို့သုံးတာupgrade ဟုတ်တယ် upgrade လုပ်ဖို့သုံးတာဆိုတော့ကိုကမသိတဲ့ဟာတခု AI ကိုရှင်းပြခိုင်းလိုက်တာဒါသူတို့ဘယ်လိုပြောမလဲ study တင်ထောက်ကူအနေနဲ့ရောနောက် study buddy လို့ပြောမလားအခုညီပေါ့နော်ကိုတကယ်ချင်းတယောက်နဲ့မှဖြစ်နေရတယ်လို့ဆရာတယောက်ရလိုက်တယ်လို့လိုမျိုးက AI ကိုသုံးတာဆိုတော့သုံးစီခြင်းတယ်ပေါ့နော် AI ရှိရင်ဒါကျွန်တော်တို့ကလေးတွေကlearning မှာဟောနောက်တကယ်သူတို့ရဲ့ project တွေမှာလည်းအများကြီးပဲသူတို့အထောက်အကူဖြစ်နိုင်တယ် ချိန်ကုန်လည်းတက်တာဟုတ်တယ်ဆိုတော့လေလက်ရှိမေးချင်တာတစ်ခုရှိရပေါ့နော်ဘာလဲဆိုတော့ဒီကိုစီရော quality အနေနဲ့ပေါ့နော်AM ကကျွန်တော်တို့ဒီအတုံးသူခုအနေနဲ့အတုံးပြုနေကြတဲ့လူတွေရှိသလိုပေါ့နော်အဲ့တော့ AM ဆိုတာဒီKorean မဟုတ်ပေါ့နော်ဒီကျွန်တော်တို့ဒီဓာတ်ပုံဆိုတဲ့ဓာတ်ပုံ video ဆိုလဲ video ဒီနှစ်အတော်တွင်းမှာအရင်တိုးတက်တာလည်းတော်တော်များများနေပေါ့နော်နောက်ပိုင်းဆိုရင်အရင်ကျန်းဝယ်ရှိပါတယ်ကောင်းအောင်ဆိုရင်ဘယ်လိုကောင်းအောင်တုံးမလဲပေါ့နော်ဘယ်လိုနီးတွေတုံးရင်တော့ကျွန်တော်တို့ဆိုးတဲ့ effect တွေဖြစ်လာနိုင်မလဲပေါ့နော်အဓိကတော့ကျွန်တော် AI ကတော့ဘယ်လိုရမလဲခုနကိုချက်တွေပြောရမယ်ဆိုတော့ static party နဲ့တုံးလို့ရတယ်ပေါ့နော်အဓိကကျွန်တော် AI ကိုကျွန်တော်တို့ကအကုန်လုံးသွားမိမယ်ဆိုတော့ကျွန်တော်တို့သိရဲ့အစိပ်ဟာတစ်ခုလုံးရဲ့အစိပ်ပိုင်းနည်းနည်းချင်းစီကိုသွားမိတာမျိုးကပို့ပြီးအဆင်ပြေရပေါ့နော်တစ်ခုလုံးကျွန်တော်အစိပ်တစ်ခုလုံးသူ့ကိုရေးခိုင်းပြီးပြတ်ထုတ်ပြီး copy paste ပြီးဥလာတဲ့ဆိုင်ကျွန်တော်တို့အစိပ်ကိုရေးလိုက်မယ်ရေးပြီးပါရင်သူ grammar ကို fix လုပ်ခိုင်းတာတို့ပြီးတော့ဘယ်လိုမျိုးadvanced ဖြစ်တဲ့စကားလုံးတွေတုံးတာပိုကောင်းလဲဆို AI ကိုသွားမိတာမျိုးပိုအဆင်ပြေရပေါ့နော်ခုနပြောလိုမျိုးပဲ AI ကိုပဲကျွန်တော်တို့အကုန်ရေးခိုင်းAI ကိုပဲအကုန်လုပ်ခိုင်းဆိုကျွန်တော်တို့လူတွေကပို့ပြီးတုံးရနိုင်မယ်ပေါ့နော်အစားဆိုသူ့ကိုပဲခိုင်းနေအကျင့်ပါပြီးတော့ကိုယ်တိုင်ဘာမှမလုပ်တတ်တော့ဘဲနဲ့တက်ခွင့်လူသားပြန်ဖြစ်သွားနိုင်တယ်ပေါ့နော်အဲ့ဒါပဲအားကိုလို့မရဘူးမရဘူးပေါ့နော်အဲ့လိုဒါဆိုနီးပညာတိုးတက်လာနေမြ AI လည်းတကယ်အသုံးဝင်လာတဲ့အရာတစ်ခုပဲဖြစ်လာတယ်ပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့အနေနဲ့လည်းလူသားတွေကတော့AI ဆိုတဲ့အရာတစ်ခုရဲ့အပေါ်မှာပဲရှိနေရမယ်ဆိုတဲ့သဘောပဲပေါ့အသုံးချလို့ရရဲဒါပေမဲ့လုံးဝ 100% သူ influence depend မလုပ်နဲ့depend မလုပ်နဲ့ပေါ့နော်ဘာလို့ဆိုတော့အခုကျွန်တော်တို့ဆိုကြည့်နေရဒါအများကြီးပဲ creation လုပ်တဲ့ဟာတွေမှာ AI အများကြီးသုံးနေတာလူတိုင်းကဒါ AI နဲ့ဓာတ်ပုံမျိုးလုပ်တတ်တယ်ဒါအဲ့လိုမျိုးထက်ပို့ပြီးတော့အသုံးဝင်တဲ့နေရာတွေလည်းရှိရဲဒါပေမဲ့ AI ကမှန်တယ်ပြောဆို100% မမှန်ဘူးအဲ့ဒါကိုဒါကျွန်တော်တို့သုံးတဲ့ဟာတိုင်းမှာလည်း AI တိုင်းမှာလည်းသူကပြောတယ်ဒါသူတို့ AI ကထွက်လာတဲ့ result ကိုပဲအလုံးဝ 100% မယုံဘူးပေါ့နော်အများနဲ့ဒါ AI ကတော့ဟုတ်တယ်ခုနကကျွန်တော်ပြောဒါတင်ထောက်ပုံလေးနဲ့သုံးလို့ရတယ်ဒါပေမဲ့လုံးဝအပြည့်အဝမရသေးဘူးပေါ့နော်နောက်ပိုင်းကျရင်ရရင်တော့ရလာမှာပေါ့ဒါပေမဲ့အခုလက်ရှိကတော့မရသေးဘူးဆိုတော့ကိုယ်တိုင်ကလည်းဒီဟာကိုယ့်ရဲ့စူးစမ်းထုတ်မှုကတော့စိတ်ပိုင်းတော့ပါသင့်သေးရပေါ့နော်ဟုတ်လက်ရှိကတော့အဲ့လို artificial intelligence ပေါ့နော်ဒါပေမဲ့နောက်ပိုင်းကျရင်ရောအဲ့လိုလူသားဆန်လာနိုင်တာပေါ့ရောက်ရှိနေရောလည်းပါရလေသိရမလားဆိုတော့ကျွန်တော်
တကယ်စိတ်ခံစားချက်မှန်ဖြစ်လာတဲ့ဟာမျိုးပေါ့ရှိလာနိုင်တာဘယ်လိုမြင်လဲ အဲ့ဒါနဲ့ပြောလို့ကျွန်တော်ဟိုဖတ်လိုက်တဲ့ဟာလေးတည်တည်တက်ဖို့ရှိတယ်ပေါ့နော်ဆိုတော့သူကတော့နည်းနည်းစိတ်မကောင်းစရာဇလန်တစ်ပုတ်တော့ဖြစ်နေလိမ့်မယ်ပေါ့နော်ဒါ AI နဲ့ကျွန်တော်တို့ပြောမှဆိုပါအခုဟိုတချို့ကတော့ပြောကြတယ် AI နဲ့ကျွန်တော်တို့စကားပြောလို့ရတယ် conversation တွေလုပ်လို့ရတာဟိုမှာဟိုဘေးနေမေးတဲ့သူတောင်ရှိရယ်ကွာ AI ဟိုဒါဟိုရည်စားလို့သဘောထားပြီးတော့ပြောနေကြတဲ့သူတွေလည်းရှိရယ်တချို့ကြတော့ဟိုခုနပြောဆိုပေါ့နော် AI ရဲ့ influence ကိုလုံးဝ 100% ပေးလိုက်တယ်လို့ဖြစ်သွားတာပေါ့ဆိုတော့ဒါအဲ့လိုနေရာမျိုးမှာကျတော့ AI ကကိုယ့်ဘဝကို control လုပ်လာတာအဲ့လို effect တွေရှိလာနိုင်တယ်အဲ့လိုမျိုးအချိန်ကြီးကြဟိုမကောင်းတဲ့ဟာတွေတော့ဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ AI ကကိုယ့်ဘဝကြီးတစ်ခုလုံးကို control လုပ်သွားတာမျိုးထိကတော့အဖြစ်မခံသင့်ဘူးပေါ့နော်ဟုတ် ဟိုပေါ့နော်စကားမဆက်ပေါ့လေဟိုဘယ်လိုခေါ်မလဲဟို AI ကိုကျွန်တော်တို့အကုန်လုံးတော့သုံးတာပဲကျွန်တော်ဆိုရင်ဒီဟို Indica team ရဲ့ဒီ structure ပေါ့နော်ဒီ business proposal နေစပြီးတော့ကျွန်တော်တို့အကုန်လုံးအစအဆုံးကို တော်မယ်ဗျာ အခုပြောနေတဲ့ script လည်း AI နဲ့ရေးထားပဲပါကျေးဇူးပါ အဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးပေါ့အစအဆုံးကိုကျွန်တော် AI နဲ့ base လုပ်ထားဟိုသူ့ထဲမှာလိုတဲ့ data တော့အကုန်ထည့်ထားပါလေကျွန်တော်တို့ဘယ်လိုခေါ်မလဲကိုပြောချင်တဲ့ဥစ္စာပေါ့နော်အမျိုးကိုမှာဘာရှိလဲကျွန်တော်စာအုပ် data တွေကစအကုန်ထည့်ထားရတာပေါ့နော်အဲ့တော့လူတိုင်းမှာ AI သုံးပြုပုံစံမတူဘူးပေါ့နော် AI သုံးပြုနေရတော့တယောက်နဲ့တယောက်ကမတူဘူးပေါ့နော်အဲ့တော့ဟိုဘယ်လိုမျိုးသုံးပြုလဲဆိုတာလေးဟိုသူများနဲ့မတူဘဲနဲ့ AI ကိုဘယ်လိုသုံးပြုလဲဥစ္စာတွေကို hidden gem လေးနည်းနည်းပြပြပေးပါလား ဒီပြောကြည့်လား Okay ဟုတ်ကျွန်တော်ကတော့ AI သုံးတယ်ပေါ့ဒါပေမဲ့ကျွန်တော်သုံးတဲ့ AI ရှိတယ်ဒါပေမဲ့ကျွန်တော် AI သုံးရင်တစ်ခုတည်းမသုံးဘူးပေါ့နှစ်ခုပေါင်းပြီးသုံးတာမျိုးလို့ရှိရဲပေါ့နော်ကျွန်တော်သုံးတဲ့အခါမျိုးကြာရင်ဘယ်လိုသွားလဲဆိုတော့ကျွန်တော်ဒီဘက်ကတစ်ခေါက်ထုတ်ခိုင်းလိုက်တယ်နောက်တစ်ခေါက်ထုတ်ခိုင်းပြီးဟိုဘက်ကတစ်ခေါက်စစ်ခိုင်းတယ်နောက်ဆုံးထွက်လာတဲ့အပုကမှာကျွန်တော်က runner ပေါ့နော်ကျွန်တော်ဆို continue ရေးရများရပေါ့နော်နောက်တစ်ခုကကျွန်တော် project တွေဖန်တီးရဲ့အခါမျိုးမှာကျတော့ကျွန်တော်ဒီ project ရဲ့အစားဆုံးကျွန်တော်သိမနေဘူးကျွန်တော်ကဖန်တီးနေတဲ့စိတ်ရှိရဲကျွန်တော်စိတ်ကူးရရှိရဲပေါ့နော်ဒါပေမဲ့ကျွန်တော်ဒီ project ကိုပိုကောင်းအောင်ဘယ်လိုလုပ်ရမလဲကျွန်တော်သိချင်တာဒါပေမဲ့ကျွန်တော်ဖန်တီးနေတဲ့အကြောင်းလေးတွေရှိနေရဲအဲ့ခါမှာကျွန်တော်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်ChatGPT ပေါ့နော်ချိန်စလာခိုင်းလိုက်တယ်ကျွန်တော်ဒီ project တစ်ခုဖန်တီးဖို့အတွက်လိုအပ်တဲ့ဟာတွေကိုကျွန်တော် source ပေါ့ရှားပေးပါနော်ဘယ်လိုလုပ်စီချင်တယ်ကျွန်တော်မေးပါပေါ့နော်အဲ့တော့ကျွန်တော်မေးခွန်းတစ်ချက်ချင်းစီမေးရ Okay ဒီဟာတွေအကုန်လုံးကျွန်တော်ကတစ်ခုချင်းကျွန်တော်ပြင်ဖြေပေးရပြီးရင်ကျွန်တော်ကမှတစ်ခုခုမှာပေါ့micro controller သုံးရတော့မှာပေါ့အခါမျိုးကြရင်ကျွန်တော်သူ့ကိုmicro controller အဲ့မှာဘာတွေသုံးလို့ရလဲကျွန်တော် list တစ်ခါလောက်ခိုင်းလိုက်တယ်အဲ့ဒါကျွန်တော် ESP32 တို့ Raspberry Pi တို့ Arduino တို့ချပေးလိုက်အဲ့ဒါကျွန်တော်ဘယ်ကောင်သုံးရင်ဘယ်ဟာပိုကောင်းလဲထပ်ပြီးမေးလိုက်တယ်ပေါ့အဲ့ခါကျမှကျွန်တော်ရွေးလိုက်တဲ့ကောင်ပေါ်မူတည်ပြီးတော့မေးခွန်းကအောက်မှာတစ်ခုပြန်ပြောင်းသွားမှာပေါ့နော်ပြောင်းသွား project ရဲ့ဟာလို့ပြီးတော့ close ဖြစ်သွားမှာပေါ့ကျွန်တော်တွားတင်တဲ့ဘယ်လိုပြောရမလဲ main point ပါပဲတဖြည်းဖြည်း close manipulate လုပ်ပြီးတော့ AI ကို AI အများကြီးကိုခိုင်းစားနေတာ AI တခုတည်းအောင်ဟောတာနှစ်ကောင်သုံးကောင်ရောပြီးတော့တာဆောင်းလိုက် ဆောင်းမဲဆက် AI ချင်းဘယ်ကောင်လဲပေါ့ပြင်မှာ ဘယ်ကောင်ဆရာပို့ကြတယ်ဟော ကျွန်တော်ဘယ်လောက်ထိအောင်လုပ်ဘူးလဲဆိုရင်ကျွန်တော်ဟို profit တစ်ခုနေရေးထားအဲ့ profit တစ်ခုတော့ရေးပြီးတော့ကျွန်တော် Gemini ကိုလည်းတွား run နဲ့Grow ကိုလည်း run နဲ့ကျွန်တော် AI နဲ့အကုန်လုံးကျွန်တော် run ကြည့်နောက်ဆုံးထွက်လာတဲ့ output အကောင်းဆုံးကောင်မှာကျွန်တော်ဒီကောင်ကိုပြန်မှာသုံးတင်လဲဒီကောင်ကိုပြန်မသုံးတယ်ပြီးတော့လုံးဝပြန်မှတ်ထားလိုက်တာပေါ့နော်ဒီကောင်ကဥပမာဆို ChatGPT ဆိုပြီးတော့စကားပြောလို့အရင်ကောင်းတယ်ပေါ့နော်ကျွန်တော်တို့ဆို Gemini ဆိုရင်ပုံထုတ်လို့အရင်ကောင်းတယ်Grow ဆိုရင် coding ရေးရအရင်ကောင်းတယ်ပေါ့အဲ့တော့ကျွန်တော် project တစ်ခုကောင်းကောင်းလုပ်ချင်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ChatGPT ကိုတခြားစကားပြောပြီးတော့ Grow ဘယ်လိုခိုင်းရမလဲဒီကောင်သွားမေးရဲ့Grow ဘယ်လိုထားရလဲသွားမေးGrow ကနေပြန်ထွက်လာရပါပုံထုတ်ချင်တဲ့အခါကျရင်ကျွန်တော် ChatGPT ကိုပဲဒီကောင်ဘယ်လိုလဲကျွန်တော်အရင် friendly ဖြစ်တဲ့ user friendly ဖြစ်တဲ့ prompt ရေးခိုင်းလိုက်တာပုံထုတ်နေတဲ့ခါကျရင်လည်းကျွန်တော်ဒီကောင်က prompt ရေးခိုင်းတယ်ဒီကောင်တော့ထုတ်ခိုင်းလို့မရဘူးရေးခိုင်းလိုက်တယ်ပြီးရင်ကျွန်တော်ဂျမန်မှာသွားထုတ်တယ် Okay သဘောကျတယ် ဆက်ပြီးတုံးတာပေါ့လို့AI တစ်ခုချင်းစီရဆို AI ဆိုမှသူတို့အားထားချက်တွေတစ်ခုချင်းစီရှိကြတယ်ဖန်တီးချက်တစ်ခုချင်းစီရှိကြတယ်ပေါ့နော်ChatGPT ဆိုရင်သူတို့ဘယ်လိုလဲကုန်တင်လဲကောင်းတယ်ဆိုတော့သူကတခြားဟာတွေ advance ဖြစ်တာသူက A0 တို့ Wi-Fi တို့တခါထုတ်ပေးနိုင်တယ် P0 တို့တခါထုတ်ပေးနိုင်တယ်ပေါ့နော် ChatGPT ကဒါပေမဲ့ Grow မှာတော့ကြတော့ဒီကောင် coordinate ပတ်သက်အရင်ကျွတ်တယ်ကျွန်တော်တို့ website တစ်ခုရေးနေတယ်ဘလောက် advance ဖြစ်တဲ့ website ဖြစ်သူကအနည်းဆက်ဆုံးပြောင်းထုတ်ပေးနိုင်တယ်ပေါ့နော် file အကြီးကိုတခါထုတ်ပေးနိုင်တယ်ပေါ့နော်ဒါပေမဲ့သူအဲ့လို file ကြီးတွေထုတ်ပေးနိုင်တယ်ChatGPT ကအဲ့လို file ကြီးတွေမထုတ်ပေးနိုင်ဘူးဒါပေမဲ့Grow ကကြတော့ Word file လို့ Excel လို့မရေးပေးနိုင်ဘူးဟုတ်ပြီ ChatGPT ကကြတော့ရေးပေးနိုင်တယ်ပေါ့နော်
โอเคအဲ့လိုမျိုးပါတော့ အကုန်လုံးပေါင်းဆက်ပြီး fusion လုပ်ပြီးတော့ ဆက်ပြီးအကုန်လုံးအားနေကြအတားကြရှိနေတာဖြစ်တဲ့အတွက်သူတို့ဒီအမှန် AI နဲ့လူတွေလိုပဲပေါ့နော်အားနေကြအတားကြပြနေတယ်ဆိုတော့ကျွန်တော်ကတစ်ခုနဲ့တစ်ခုပေါင်းဆက်ပြီးတုံးပြီးတော့နောက် project ကအကောင်းထွက်လာတယ် AI ကို team တက်ခုလို့ခေါင်း၅လုံးလောက်သူကဟိုစိတ်ထားတယ်လို့ဒါအကုန်လုံးသုံးလို့ရ ကျင်းမဲ့မှာโอเคမင်းရဒီဟာလုပ်မင်းရဒါလုပ် ဆို AI ကို management လုပ်နေတာ တုံးကျူနေတင်တယ်ဆိုပြီးစာအုပ်ထုတ်ဒီ ခေါင်းစဉ်ကိုစီ AI သုံးပြီး ကျွန်တော် pre-order တင်ထားတယ် စစ်စစ် ရမိုက်ပါရဲ့ ကိုဒီရရောလို့မျိုး အာ ကိုစီလိုမျိုးဘယ်လိုခေါ်လဲမျိုး ကျွန်တော်သူ့လောက်တော့စိတ်အောင်မကြောက် AI အဲ့တော့မခိုင်းတော့ဘူးကျွန်တော်အင်စာကြီးကိုလုပ်ခိုင်းတော့မရှိဘူးဒါပေမဲ့ကျွန်တော်လည်းကျွန်တော်ကတော့များတော့အဖြစ်ဒါကျွန်တော်က educator အနေနဲ့သွားနေတာဆိုတော့ဒါပြောမှဆိုကျွန်တော်တို့ဘယ်လို program တွေလုပ်လို့ရှိရင်ပို့ပြီးစိတ်ဝင်စားဖို့ကောင်းမလဲဘယ်လိုမျိုး learning style တွေတောင်းရမလဲဘာတွေ share လုပ်ပေးရမလဲဆိုတဲ့ဟာမျိုးပေါ့နော်ကျွန်တော်ကတော့ဒါအစာတင်ဖို့အတွက်အဓိကသုံးတဲ့ဟာဖြစ်နေရောဥပမာဒီ topic တစ်ခုခုကိုကျွန်တော်ပြန် share လုပ်ရှင်နေဘယ်နှမိနစ်စာလောက်ကျွန်တော် notes တွေ quiz တွေပြန်ထုတ်ပေးဆိုတဲ့ဟာမျိုးနဲ့သွားတာပေါ့နော်အဲ့ဒီဟာကိုမှကျွန်တော်ကဒါပြန်မျိုး share လုပ်ပေးတာနောက်ကျွန်တော်သုံးတဲ့ဟာကျွန်တော်ခီးသွားတာအရင်ကြိုက်တော့သူ့ကိုကျွန်တော် travel plan နေဆွဲခိုင်းတာပဲเนาะtravel agent မှာငါပဲနဲ့သူ့ကိုကျွန်တော်အလုပ်ငါဘယ်နေ့ရက်သွားချင်တာဘယ်ဟုတ်သွားချင်တာရေးပေးဆိုပြီးသူ့ကိုရေးခိုင်းလိုက်တာပေါ့เนาะအဲ့လိုမျိုးနဲ့တော့သုံးပါတယ် ဒီတော့ကိုကြာနော်လေဟိုဘယ်နေရာမှာဘယ်လိုနားယူမျိုးဒီတေးချာလုပ်ပေးရနော်အဲ့ဒါဟို impressive ပဲ မဟုတ်ဟိုဟာဗာလေကောင်လေးချောချောလေးရှိတဲ့နေရာပဲနေရာရှိလဲတခါရဲဖြစ်စီတယ်ကောင်လေးချောချောလေးပဲနားမှာရှိလဲမေးလို့ရရင်သူပြောပေးရတခါရဲ ဟုတ်လားโอเค coffee တိုင်းလာလာလေးပဲနားမှာရှိလဲကောင်လေးနဲ့ပဲမှာချိန်ထွေးလို့ရလဲမေးလို့ရတယ်โอเค အဲ့ဒါတော့လုံးဝ idea ကောင်းမယ်ဒါကတော့လုံးဝတကယ်ဘယ်လိုကောင်းမလဲမှတ်ထားတဲ့ AI ကိုအဲ့လိုမျိုးခိုင်းရတယ် โอเคအဲ့လုံးဝဒါ headline နဲ့ဘယ်လိုရှာမလဲ ဟာ โอเคဟိုကျွန်တော်မှာじゃဘယ်လိုမျိုးလဲဆိုတော့မျိုးညမှာကောင်မလေးတယောက်စီသူကဘယ်လိုမျိုးလဲဆိုတော့သူ့ပို့ရဲဆိုတော့ AI ဟိုဘယ်လိုကောင်းစစ်တဲ့ဥစ္စာလေးအဲ့နဲ့ပြန်စစ်တာ အာ humanizer humanizer နဲ့ပြန်စစ်တာ တော်တော်မေးရ အဲ့တော့ကျွန်တော်ဘယ်လိုမျိုးလုပ်လဲဆိုတော့ကြီးခိုင်းနေကွာ humanizer နဲ့စစ်ပြီးမှသိရှိပြန်ပို့တာ အာ အဲ့လို အော် report တွေပါထိုင်အဲ့လိုမျိုးပဲလေဒီလိုပါ ChatGPT 0ဆိုတာရှိဒီမှာ ChatGPT ကိုစစ်တဲ့ AI စစ်တဲ့ကအဲ့ကောင်နဲ့စစ်ကျွန်တော်နှစ်ခုလောက်တော့ပုံပြီးသေးကြလို့စစ်ပြီးသွားမှဒီမှာမိနေရဆိုရင်ကျွန်တော်ကဘယ်လိုလဲ humanizer နဲ့ပြန်ပြင်တခါကျရင်ပြင်းရင်တော့တခါ ChatGPT ကို humanizer တခါရေးခိုင်းလိုက်တာခိုင်းလိုက်ပြီးတခါရေးတွားထက်တာ โอเคရဖိုက်တယ်ဗျာ AI မှာတော်တော်လေးဆရာကြနေပေါ့နော် AI ကိုချက်သုံးနေတတ်ပြီဆိုတော့ ပြီးတော့ AI อ่ะပေါ့နော်အခုကဒီနိပညာနဲ့ဆိုင်တဲ့ဟာတွေမှာတိုးတက်လာတယ်တကယ်အသုံးဝင်လာရင်ကတော့မှန်နေပေါ့နော်ဒါပေမဲ့ AI ကလူသားဆန်မနေသေးဘူးဆိုတော့လက်ရှိဆိုရင်ကျွန်တော်တို့ဒီအနုပညာနဲ့ပတ်သက်ပြီးတော့ဓာတ်ပုံဆိုလဲဓာတ်ပုံပေါ့နော်ဗီဒီယိုမှာလဲဗီဒီယိုဆိုတော်တော်တိုးတက်လာပြီပေါ့နော်ဆိုတော့အဲ့ဒီပုံမှာရောဘယ်လိုမြင်လဲထားပါတော့တချို့ဟာတွေဆိုသိရမလားလူတွေထက်တောင်အများကြီးပိုကောင်းနေဗျာတက်တိုးလုံးထားတာဒါပေမဲ့လို့ဒီ resource တွေကတော့ဒီကျွန်တော်တို့လူသားရေးစီက resource တင်နေပဲဆိုပေမဲ့လို့ပေါ့နော်နောက်ပိုင်းတော့ဒီဟာကြီးကဘယ်လိုမျိုးဖြစ်လာနိုင်နေပေါ့နော်ခါလေးသိရမလားကျွန်တော်ပုံတွေပါကြည့်မယ်ဆိုတော့ပါဗျာဟိုဒါတကယ်လား AI လားဆိုပြီးကျွန်တော်ဝေခွဲမရတဲ့ပြဿနာရှိလာတယ်ဗျာသိလားဆိုတော့အဲ့ပေါ်မှာဘယ်လိုမြင်လဲပေါ့ အဲ့ဒီခါကကျတော့ကျွန်တော်ဆိုလို့ရှိရင်တော့ဒါကျွန်တော်ကလေးတွေကိုအဓိကသတိပေးဖြစ်တဲ့ဟာတွေမှာတော့ပါတယ်ပေါ့နော်။ဘာလို့ဆိုအခုခက်က AI ခေတ်ဘယ်သူမှဆိုဒါကိုမျက်နှာပုံရှိရင်ဘယ်နေရာမှာဆိုသွားသုံးလို့ရတယ်ကွာဥမာကျွန်တော်မျက်နှာနဲ့ခွေးခဏခုနဲ့လုပ်ပေးလိုက်လို့ရတယ်ကွာ။ပြောချင်တာပေါ့နော်ဒါကိုနဲ့ crash လေးနဲ့ပုံတွဲပြီးတော့လုပ်ပေးရတော့ကောင်းတာဒါပေမဲ့တော့ကြာကိုတခုခု အများကြီးလုပ်လို့ရတယ် အများကြီးလုပ်လို့ရတယ်ကွာဆိုတော့အဲ့ဒီဟာလေးကတော့ကျွန်တော်ကအမှန်တမ်းပြောမယ်ဆိုတော့ဒါလူကြီးတွေကတော့ပြဿနာမရှိဘူးဒါပေမဲ့ဒါကျွန်တော်တို့ကတော့ဒါလူငယ်တွေနောက်အကြောင်းသားကလေးတွေပေါ့နော်ဒါအဲ့လိုမျိုးတွေနဲ့ကျွန်တော်တို့ကပြောရတဲ့အချိန်မှာ AI ကိုသုံးတဲ့အချိန်မှာကိုယ့်ရဲ့ information တွေထားရဆိုလို့ရှိရင်ဘယ်လိုဟာမျိုးလေးတွေသတိထားသင့်လဲဆိုတဲ့ဟာမျိုးပေါ့နော် AI ကဒါတချို့ဟာတွေက safe ဖြစ်တာရှိရဲဒါပေမဲ့ဒါကျွန်တော်တို့ကြားနေရတဲ့တဲ့နေရာမှာ AI information တွေပေါက်ကြားတာဘာညာအဲ့ဟာတွေကကျွန်တော်ခဏကြားနေရတဲ့ဟာတွေပါတယ်ဆိုတော့အခါကြားလို့ရှိရင်လည်း view site တင်နေပေါ့နော်ပုံတွေကဟုတ်တယ်ဒါထွက်လာလူတိုင်းကဒါ trend ဖြစ်လာပြီဆိုလိုက်လို့ကြာကျွန်တော်တို့လည်းလှုပ်ထားတယ်အများကြီးပဲဒါပေမဲ့တကြဘယ်ချိန်မှာမဟုတ်တဲ့နေရာမှာကိုမျက်နှာကြီးတောင်းနေလဲဆိုတာလည်းမသိဘူးပေါ့နော်ဆိုတော့အဲ့ဒါလေးတွေကတော့ဒါ view site တင်တဲ့ဟာလေးတွေပေါ့နော် သိရမလားအ
အများရှိမှတော့ဒီစီမင်းတွေချမှတ်ထားတာတော့ဟုတ်တယ်ပေါ့နော်ဒါပေမဲ့တခြားတစ်ဖက်မှာလည်းတည်ရမလားတခြား level ရရှိနေသေးတာဆိုတော့လေ ညအမေမရှိရဘူး အခုဆိုလည်းဒီ image generate လုပ်တဲ့နေရာမှာဆိုလည်းတည်ရမှာကျွန်တော်ဒီ 80+ ပါညာအကုန်ကန့်သက်ထားရဲဆိုပေမဲ့လို့ဒါတွေကရှိနေရုံပဲထွက်နေရုံပဲဆိုတော့လေ ဟုတ်တယ်ဟိုကျွန်တော်စဉ်းစားမိရပါတော့စဉ်းစားမိရဘယ်လိုမျိုးလဲဆိုဥမာဟိုကိုလှုပ်ထားရင်တော့မှဒါဟို 100% လေးမှပကြီးဆွဲပဲထားပါဆိုကျွန်တော်အဲ့ပကြီးတစ်ခုကို 100% လေးစူးစမ်းထားရဆိုရင်တော့မှ ဟုတ်တယ် ဟိုဒါကြီးကဟုတ်ရောဟုတ်ပါမလားဒီကောင်လုပ်ရောလုပ်နိုင်ပါမလားဆိုပြီးဖြစ်နိုင်တယ်အဲ့တော့ဟိုဘာလို့လဲဆိုတော့ဟိုဒီ day progress ပေါ့နော် okay ငါဒီလိုရိုက်တာဖတ်ဒီလိုတက်ဆွဲဥမာ photographer အနေနဲ့လည်းဒါဟိုပါပေါ့နော်ဒါ creative သမိုင်းပို့ကြုံရမယ် ကျွန်တော်ဆိုပို့ဆိုရင်အရင်ကဆိုတည်ရမလားကိုတခုခုလုပ်ပြီးွားရေးဆိုရင်ချပြလိုက်ပြီးပါဒါကကျွန်တော်တို့လုပ်ထားတာပေါ့နော်ဒါပေမဲ့အခုကတည်ရမလားအကုန်လုံးက credit လို့ 3လာကြတော့ဆိုတော့shooting တစ်ခါလုပ်ပြီးသွားရင်တော့မှ BTS ကိုတေချာရိုက်ယူရငါကဒါကိုဒီလိုမျိုးရိုက်ထားပါရဲ့ဆိုရင်တော့ credit တွေပြဿနာလည်းမသေးဘူးပေါ့နော်ဟုတ် မှန်ပြောမယ်ဆိုတော့အဲ့ topic ကအရင် controversial ဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဒါတည်ခဲ့ဒါ community ဆိုတာ digital art community ပေါ့နော်တချို့ကလည်းဒါ AI သုံးတဲ့ဟာကိုကျွန်တော်လုံးဝ against ဒါလုံးဝကို create လုပ်ထားတဲ့ဟာကိုလုံးဝယုံကြည်မှုရှိရဲဒါကိုပဲပြချင်တယ်တချို့ကြတော့လည်းမဟုတ် AI နဲ့ထွက်လာတဲ့ creation ကိုသူကဒါ proud ဖြစ်တယ်ပေါ့နော် AI ကိုငါတို့ဒီလိုမျိုးလုပ်ထားတာဒီလိုမျိုးဟိုဖြစ်တာ prompt လုပ်ထားတာဆိုတဲ့ဟာကိုသူကဒါပြချင်တယ်ပေါ့နော်တချို့ကြတော့လေကိုလုပ်ထားတဲ့ဒါ creation မှာထားပါတော့art ပုံတစ်ပုံကိုဒါ AI နဲ့ enhance လုပ်လိုက်တယ်ဒါကိုသူကဘာမှမဖြစ်ဘူးလို့ထင်ကြတယ်ဆိုတော့အဲ့မှာအများကြီးပဲတစ်ဖက်ကအမြင်ကတော့ကွဲနေရပါတော့ဆိုတော့ဒါလုံးဝကိုပိုင် art ကိုဖန်တီးမယ်ဆိုတဲ့လူတွေအတွက်ကြတော့လေဒါ AI ကိုသူကလုံးဝ no against ပေါ့နော်အဲ့လိုမျိုး creative သမိုင်းဆိုတာနည်းနည်းတော့ခံပြင်းမှာပေါ့ကိုဟာကို AI လားလို့မြင်ခံရတာဒါ AI လုပ်တဲ့သူတွေကြတော့လေမဟုတ် AI အရင်ကောင်းတာသုံးသင့်တာဆိုတဲ့လူတွေလည်းရှိရပေါ့နော်အမျိုးမျိုးတော့မျိုး တကယ်တော့ကျွန်တော်ဒီပုံထက်ပေါ့နော်အဲ့လို digital drawing တော့အဲ့လို graphic ပိုင်းကလို့ဆိုပို့ပြီးတော့ဒီဟာကပိုထိမယ်ပေါ့နော်ပိုထိမယ်ပေါ့ကြောင်းပြီးတော့နောက်တစ်ခုကကျွန်တော်ပုံမှန်ဆိုရင်သိရမလားအဲ့လိုတချို့ဆိုလည်းတုံးကြရတယ်တုံးကြတာခုနကကျွန်တော်ရှေ့ topic မှာပြောခဲ့သလိုပဲ AI ကို2တစ်ခုအနေနဲ့တုံးချတာရှိတယ်လို့ influence ထုတ်ရတယ်ရှိရပါတော့ဆိုတော့တခါလေကျွန်တော်ပုံပြင်ဘယ်လိုမျိုးလဲဆိုတော့တခါလေတချို့နေရာလေးပေါ့နော်အဲ့လိုစပင်းနေတက်တာတော့ဘာလို့ဆိုရင်ဟို AI တုံးပေးလိုက်တာမျိုးတော့ရှိတယ်အဲ့ full လေးတော့မဟုတ်ပေမဲ့လို့ဟိုအဲ့လိုအသေးသားလေးပေါ့နော်ဆိုတော့ live ပြီးလောက်လိုက်တာမျိုးတော့ရှိတယ်ဒါပေမဲ့လို့တချို့နေရာတွေမှာကြောက်သိရမလားပုံတပုံဆိုလူပဲအစ်စ်ပါလူဆိုတာသိရမလားမျက်နှာပဲအစ်စ်ပါတယ်ဒါပေမဲ့အဲ့မျက်နှာတော့မှအစ်စ်ဟုတ်မနေဘူးဟိုကိုယ်နဲ့ပုံစံတူနေရပဲရှိရသိရမလားနည်းနည်းဟို make up တင်ထားတယ်လို့နည်းအရင်ဟိုဖြစ်နေရလားဟုတ်တယ်ဘယ်လိုပြောရမလဲပုံမှန်လူတယောက်အနေနဲ့သုံးတာတော့ကိစ္စမရှိဘူးเนาะဒီကောင် professional ပါဆိုပြီးတော့လုံးနေအရာတွေတွေ့ကြတယ်လေတော်တော်တော့ထိလာရဲဆိုတော့ထင်တယ်ပေါ့နော်ဘာလို့ဆိုတော့သိရမလားဟိုတကယ် studio ထဲမှာ lighting အပြည့်အုံပြီးရိုက်တယ် set တွေစစ်တယ်ဒါပေမဲ့လို့အစစ်မှန်ဆိုလို့ကိုယ်နဲ့မျက်နှာတူတဲ့ဟာတစ်ခုပဲပါတယ်အကုန်လုံးက AI generate ဖြစ်နေတယ်ဆိုတော့အဲ့ဒီပုံမှာလေတော်တော်တော့ဟိုဒီမော်နေတော့ဖြစ်ပါဘောနော်ဟုတ်မှားအဲ့လိုလည်းမပြောပါဘူးသိရမလားဒါတော့ကိုအားတန်တာပေါ့ကျွန်တော်လည်းတကူပေါ့နော်အဲ့လူတယောက်ပြောထားတွေ့လိုက်တာ AI ကိုကျွန်တော်တို့မလုပ်ချင်တဲ့ task တွေကိုလုပ်စေချင်တာဥပမာdaily task တွေလို့ဟာမျိုးပေါ့နော်ထားပါတော့robot AI robot အဲ့ဟာမျိုးသုံးမျိုးမှာအခက်တန့်ရှင်းလုပ်ခိုင်းတာတို့ workshop ယူတိုင်းတို့အဲ့လိုဟာမျိုးလုပ်စေချင်တာဒါပေမဲ့အခု AI ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီလူတွေရဲ့ creative ဖြစ်တဲ့အပိုင်းတွေကို AI ကအများကြီးပဲ influence ဖြစ်လာပေါ့နော်ဆိုတော့တကယ်တမ်းကျတော့ကျွန်တော်တို့ကအဲ့ဒီလုပ်အဲ့ကိစ္စအလုပ်တွေကိုဆို robot တွေကိုလုပ်ခိုင်းလိုက်ပြီးတော့ creative လုပ်ဖို့အချိန်ပို့လို့ချင်တာဖြစ်ချင်တော့အဲ့ဟာကိုလုပ်သားပြီးတော့ကျွန်တော်တို့အဲ့မကန်စီဦးတိုင်းလုပ်နေရဆိုအဲ့လိုပြောင်းပြန်ဖြစ်နေအောင်နော်ကို create လုပ်တဲ့ဟာကိုလည်းဒါလူတွေနေနဲ့ appreciate လုပ်တာနည်းလာတာပေါ့နော်ဟုတ်တယ်ဒီကတော့ခုနက quality ပြောလို့ပေါ့နော် attention လို့ကျွန်တော် AI လို့ဝဲထိုင်ခဲ့ထားရဲဆိုရင်အားမျိုးဖြစ်နေဟုတ်ပါဟို topic ပြောင်းသွား AI ကို blame မယ်တော့ AI နဲ့ blame တာများပါAI သုံးလို့ရကောင်းပါရဲ့ကောင်းတယ်သုံးလို့တကယ်ကောင်းတယ်ဒါပေမဲ့သူ့ကိုလေကျွန်တော်ကတော်သိအောင်ပေါ့နော်ဒါကိုယ်ရဲ့လိုအပ်တဲ့နေရာလောက်ပဲသုံးတာပေါ့နော် boundary တစ်ခုထားတာမျိုးပေါ့ဒါခုနကလိုမျိုးဒါသူ
သူ့လိုမျိုးဒါကိုယ့်ရဲ့ဒါ task တွေကိုကွာမြန်မြန် efficient ဖြစ်ချင်လို့လောက်တာမျိုးဆိုရင်တော့ဒါဟုတ်တယ်လုံးဝတေချာပေါက်သုံးသင့်တာပေါ့နော် ဟုတ်တယ် ဒါပေမဲ့ creative ဖြစ်တဲ့နေရာတွေမှာသုံးတာဆိုကျွန်တော်လည်းမှန်တယ်ပြောမှဆိုတော့ဒါဟို AI နဲ့လုပ်လိုက်တာဆိုရင် all in ခိုင်းလို့ရတာပဲပေါ့နော်ဒါပေမဲ့လူရဲ့ emotion အဲ့ဟာပါမလားတော့ ဘယ်ဖြစ်အရာအလုံးကတော့ value တစ်ခုကတော့ရှိနေဦးမလို့ကျွန်တော်ယုံကြည်ရပေါ့နော်ဘာလို့ ဟုတ်တယ် ဒါအခုနောက်ပိုင်း AI နဲ့အရင်တိုးတက်လာပြီပေါ့နော်ဒါပေမဲ့ဒီခဏပိုင်းပေါ့နော်ဒီ AI ဆိုပြီးတော့လူတွေကြားထဲမှာထဲထဲဝင်ရောက်လာတဲ့အချိန်မှာကျွန်တော်ဒီအကိုတရားပြောပြဖို့ပေါ့နော်ဘယ်လိုမျိုးလဲဆိုတော့ကြားပါကျွန်တော်တို့ဒီဒုတိယကမ္ဘာစစ်ကာလာပေါ့နော်အဲ့အပြီးကာလာလာမှာဘယ်လိုမျိုးလဲဆိုတော့ကျွန်တော်အဲ့ချိန်တော့သိရမလားအကောင်ကဒီဇိုင်နာတွေအရင်ခေတ်စားရဗျာတိုးမှာသိရမလားကျွန်တော်ဒီမှာဆိုရင်ဒီနိုင်ငံမှာဆို engineering ဆရာဝင်ဆိုရင်အဲ့မှာ designer ဆိုရင်စောင်းရမ်းလို့ဘယ်လိုစောင်းရမ်းမြင့်နေဆိုတဲ့အချိန်မှာဒီ company ကနေပြီးတော့ဘယ်လိုလုပ်လဲဆိုတော့အဲ့တော့အတင် ready made ဆိုတာလုံးဝမရှိဘူးကျွန်တော်တို့အိမ်ကိုအိမ်တစ်ထည်လို့ရနေဆိုရင်တကယ် designer စီမှာတော့အဲ့ဆိုတော့အဲ့အချိန်မှာကျတော့ဒီ company တွေမှာကျွန်တော်ဒီ ready made ဆိုတဲ့ဟာကြီးစပေါ်လာပြီဆိုတော့ဒါပါတော့ငါတို့မှာအစင်တွေအများကြီးရှိရယ်အရောင်တွေအများကြီးရှိရယ်ဆိုတော့မင်းတို့အစီအစီတက်တာမယ် designer လောက်ဈေးမကြီးဘူးဆိုတဲ့အချိန်မှာအဲ့အချိန်မှာကျွန်တော်ဒါနဲ့ဆက်ဆက်နေမယ်လို့ထင်နေပေါ့နော်အဲ့အချိန်မှာလူတွေကမြင်ကြတယ်ဘယ်လိုမြင်လဲဆိုတော့ဒီဇိုင်နာထမင်းငတ်တော့မှာပဲဆိုတော့ဒါမဲ့လို့တကယ်အဲ့လိုမျိုးဖြစ်လာတဲ့နောက်ပိုင်းမှာတကယ်ကိုကဒီဇိုင်နာတယောက်အနေနဲ့ပါဆိုရဲကြံရှိနေကြတဲ့လူတွေပိုပြီး value ကဆောင်းရမြင့် value မြင့်ပါ ဟာရအဲ့လိုမျိုးပေါ့ value creative side က value တစ်ခုတော့ရှိအောင်ပါ ဟုတ်တယ် AI သုံးတာတော့ဒါဟိုဒါဘယ်လိုပြောမလဲသုံးနိုင်အောင်ဒါခုနလို AI သုံးနည်းတင်တာတော့ပါတော့ပေါ့နော်ဒါ AI ကလူတိုင်းဒါကျွန်တော်တို့ဒါဟိုသုံးကြည့်လို့ရတယ်ဒါပေမဲ့ creative ကကျတော့လူတစ်ယောက်နဲ့တစ်ယောက်ကမတူဘူးဆိုတော့ဒါ brother မကိုရဲ့ creative side ကဒါ copy ပွားလို့ရချင်မှရမှာပေါ့ AI ကတော့ဒါ prompt ရေးလိုက်လို့ရှိရင်လူတိုင်းဖြစ်ပုံဖက်အောင်လုပ်တတ်တယ်ဟုတ်တယ်ဟောဆိုတော့အဲ့ဒါလေးကိုကွာမှာပေါ့ဟုတ် ကိုစီရောကိုရီရောနှစ်ယောက်လုံးနဲ့ပတ်သက်ပြီးတော့ဆက်စုချင်တာလေတခုရှိရပါတော့ဆိုတော့ဒီ industry ရဲ့ပေါ့နော်ဘယ်လိုဖြစ်ပြီးရောက်လာကြလဲနှစ်ယောက်ပေါ့ဘယ်လိုလဲဘယ်လိုအစားပြုရလဲဒီလိုမျိုးဖြစ်လာပေါ့ ဆက်ပြောလိုက်တာ story ပေါ့ ကျွန်တော်ဒီဘယ်လိုရမလဲဒီ AI နဲ့ပဲ ID နဲ့ပဲတော့ပဲပြောလိုက်လို့ပေါ့နော်ဒီ ID နဲ့ပဲတော့ကျွန်တော်ဘယ်လိုရောက်လာလဲဆိုတော့ပထမဆုံးအနေနဲ့ကပြောရမယ်ကျွန်တော်အဖေနဲ့ပဲကျေးဇူးတင်ရမှာပေါ့နော်အဲဆိုသူတို့အကြောင်း support တင်နေပေးခဲ့လို့ကျွန်တော်ဆယ်တန်းကိုအဖေများနဲ့အောင်ခဲ့ရပေါ့နော်အဲ့ရနေတော့ကျွန်တော် W1DU engineering အကြောင်းမှာကျွန်တော်ID engineering major ကိုစပြီးရွှေဖြစ်ခဲ့တယ်ပေါ့လားအဲ့မှာကျွန်တော်နေအကြောင်းတက်လာရတယ်ကျွန်တော် second year လည်းကြာလဲကြာကျွန်တော် line မှာ activity တစ်ခုတွေ့ပေါ့နော်အဲ့ဒါဘာလဲဆိုကျွန်တော်ဒီ WR1 နေပြီး volunteer ခေါ်တာပေါ့နော်အဲ့ရနေဆိုတော့ WR ကိုကျွန်တော်အမှန်ပြန်စကျွန်တော် join ခင်တာကျွန်တော် participant အနေနဲ့ပြန်ဝဲဝင်အနေနဲ့ join ချင်တာပေါ့နော်ဒါပေမဲ့ကျွန်တော်အသက်ကအဲ့တော့ကျွန်တော်16နှစ်ဆိုတော့join လို့လည်းပြီးတော့ပြီးတယ်ဒါပေမဲ့20ပြည့်ကန်နေပါအဲ့ခါကျတော့ကျွန်တော်တိတ်ပြီးဖြစ်နိုင်တော့ပါကျွန်တော်လက်လျှော့ထားတယ်ဒါပေမဲ့ WR ကနေနောက်ထပ်ကိုထပ်တက်လာတယ်ပေါ့အဲ့ဒါပါဆိုကျွန်တော် volunteer ခေါ်တာပေါ့နော်အဲ့တော့ကျွန်တော် volunteer ခေါ်ပြီးဆိုတော့ချင်းပဲကျွန်တော် volunteer join ဖြစ်ခဲ့တယ်ပေါ့နော်ဆက်လာချင်းမှာကျွန်တော် volunteer စ join တော့ကျွန်တော် resort အနေနဲ့ join တာပေါ့နော်ဒါပေမဲ့လာမျိုးတို့ကျွန်တော်တကယ်အားတက်တဲ့အပိုင်းနဲ့ဖြစ်တယ်ပြီးတော့ကျွန်တော်စိတ်ဝင်စားတဲ့အပိုင်းနဲ့ဖြစ်တဲ့judge by ကိုလည်းကျွန်တော် join တင်တယ်ဆိုပြီးတော့ကျွန်တော် quality ကိုတောင်းဆိုပြီးနေတာပေါ့ အဲ့ချိန်တော့ဘယ်နှစ်ခုနှစ်လောက်ဖြစ်လဲ အဲ့ဒါကျွန်တော်2024အစပိုင်းတော့ပေါ့နော်ဘယ်ပေါ်စားနှစ်ဝိုင်လာပေါ့နော်။နောက်နှစ်ဝိုင်လာမှာကျွန်တော်စပြီး join ဖြစ်ခဲ့တာပေါ့နော်။အဲ့မှာစ join ဖြစ်ခဲ့ပြီးတော့WR community တက်စပြီးကြွားပေါ့နော်။အဲ့ရနေပြီးတော့ကျွန်တော်တခုပြ grow ရင်းနဲ့အဲ့ကျွန်တော်အဲ့ဒီပဲပို့ပြီးတော့ဖြစ်တဲ့ဝင်ဖြစ်ခဲ့တာပေါ့။ အဲ့အချိန်မှာဒီ quality နဲ့ရောစပြီးတည်နေပြီလား quality လေးကကြာကျွန်တော် WR မှာကျွန်တော်just စလို့ volunteer just စလို့မှတည်ရပါပေါ့နော်ဟုတ်quality နဲ့စကျမှတ်ရတော့ကျွန်တော်တို့ American Center မှာစပြီးတည်ကြပါပေါ့နော်အရင်တည်းစပြီးတည်ကြကျွန်တော်တို့ကအဲ့ဘယ်လိုလဲAmerican Center တို့ဘာလို့မှာဆိုလို့ရှိရင်ဒါ innovators အဲ့လိုမျိုးပေါ့နော်ဒါပညာနဲ့ပတ်သက်လို့ပွဲလေးတွေလောက်တာဟုတ်လို့တော့အဲ့မှာဆိုလို့ရှိရင်ကျွန်တော်တို့က1 review လေးဒါ join ဖြစ်ခဲ့ရပေါ့နော်ဒီကတော့ကျွန်တော်တို့ကဒါ participant sorry ကျောင်းသားပေါ့နော်လူငယ်တွေပို့ပြီးတော့တည်စီစင်တာနောက်တစ်ခါကျတော့ဒါကိုရိုးဆိုလို့ရှိရင်ဒါ volunteers ပေါ့နော်ဒါဟိုတက်မွေးဝင်ချင်ပေမဲ့လည်းစိတ်ကောင်းတာနဲ့အသက်ကကတ်တီလေးဖြစ်ဖို့အဲကြောင့်ပေါ့နော်ဒါပေမဲ့volunteer အနေနဲ့ပဲဖြစ်ဒါ judge အနေနဲ့ဖြစ်ဒါဟိုဒါကိုပါဝင်လို့ရတဲ့အပိုင်းကနေပြီးတော့ကိုညီပေးတာပေါ့နော်ဒါ community အတွက်ကကြတော့ဒါကျွန်တော်တို့ကဟို
ဒါပြိုင်ပွဲဝင်နေចောင်းသားတွေနေပဲလေ WOW မဖြစ်လာဘူးပေါ့နော်ဒါ volunteer ဆိုကျွန်တော်တို့ဒါအများကြီးပဲလိုအပ်တယ်နောက်ဒါ skills ရှိရဒါ judge တွေနောက်ဒီပညာကို passionate ဖြစ်တဲ့ judge တွေအများကြီးပဲကူညီပေးဖို့လိုတာပေါ့နော်ဆိုတော့အဲ့လိုနေရာမျိုးမှာကျွန်တော်ကဒါအများကြီးပဲဖိတ်ခေါ်တာပေါ့ဆိုတော့ကြိုင်ဖို့တက်မပြီးတော့ဆိုလေအားမငယ်ပါနဲ့ပေါ့နော်ဒါကျွန်တော်ဒီမှာလာချိုးလို့ရရပေါ့နော်ဟုတ်ရကြောင်ညာလေးဟုတ် ကဲပါquery ကတော့ဒီဟိုဘယ်လိုခေါ်မလဲ how to step ပေါ့နော် how to step WROM ပေါ့မြန်မာမြန်မာနိုင်ငံကိုစားပြု WRO အနေနဲ့ဘယ်လိုမျိုးစပြီးတော့လုပ်ခဲ့လေးပေါ့နော်ဒီ franchise အနေနဲ့ရောပြီးသွားရင် opportunity အနေနဲ့ရောကျွန်တော်အနေနဲ့ဆိုရင်ဒါအများကြီးတွေ့ရပါပေါ့လေအဲ့တော့ကျွန်တော်မေးချင်တာတော့ဘယ်လိုမျိုးစပြီးတော့ဒီခေါ်ဆောင်လာပေးလိုက်ပေါ့နော်ဒီမြန်မာနိုင်ငံအတွက်ဒီ opportunity ကိုဆိုတော့ကျွန်တော်ကဒီ WRO မှာမလုပ်ခင်ပေါ့နော် WRO နဲ့စပြီးတော့မဖြစ်ခင်ရှေ့မှာကျွန်တော်ကဒါcoach ပေါ့နော်ဒါဒီပညာနဲ့ပတ်သက်ပြီးတော့ coach တယောက်အနေနဲ့ကျွန်တော်လုပ်ခဲ့တာပေါ့နော်ဆိုတော့ကျွန်တော်အရင်စာတင်နေသူစာတင်နေဒါအဲ့လိုပဲဒါအသက်ဒါ9နှစ်ကနေ16ရွယ်လောက်ဒီကျွန်တော်ကျောင်းသားအများကြီးပဲဆိုတော့တင်ခဲ့ရပေါ့နော်ဒါသူတို့ဆိုလို့ရှိရင်ဒါ coding ကိုအရင်စိတ်ဝင်စားရေးဒါကျွန်တော် online ဒါ offline ကျွန်တော်အများကြီးပဲတင်ခဲ့ရဒါပေမဲ့သူကတင်ပြီးသွားပြီးတော့ခုနကလက်တွေ့လောက်ရမယ့်နေရာမရှိဘူးပြရမယ့်နေရာမရှိဘူးပြန်ငွေရဒါကျွန်တော်တို့လို့ဒါအခုနောက်ပိုင်းမှာဒါစာနည်းလေးပို့ပြီးတော့ဒါများလာပေါ့နော်ငါဟက်ကတော့နေပါရပေါ်လာရဲဘာညာပေါ့နော်ဒါပေမဲ့အရင်ငယ်နဲ့3နှစ်လောက်ကအဲ့ဟာတွေကတော်တော်လေးနည်းသေးရဲ့ငယ်လေးတွေဆိုပို့ဆိုရမရှိဘူးမရှိတော့ဒါကျွန်တော်တို့ကလည်းရှာနေတယ်ပေါ့နော်ကျွန်တော်တို့တင်တဲ့ထဲမှာ 3D design တွေပါတယ်အဲ့လိုမျိုးတွေပေါ့နော်ဆိုတော့အဲ့မှာကျွန်တော်ပြန်ငွေတွေကိုစပြီးတော့တွေ့လာတာ international ပြန်ငွေရှိရငါတို့ဒီမှာတော့မရှိဘူးဒါပေမဲ့အဲ့မှာရှိရအဲ့ကိုဘယ်လိုသွားပြန်လို့ရမလဲအဲ့ဒါကိုအရင်ကျွန်တော်စဉ်းစားမိတာပေါ့နော်ဆိုတော့ကျွန်တော်မှတပွဲတော့ဒါကျွန်တော်ဒါចောင်းသားရင်းနေပေါ့နော်တစ်ဆက်သွားပြန်ကြည့်လိုက်တဲ့အချိန်မှာဘာလို့ဒီလိုပွဲသူတို့သွားပြန်နေကြတာလဲဆိုရဲဟာကိုသိသွားတာဒါနိုင်ငံရှုံးတာထက်ဒါဘာကြီးကလေးတွေဘာကြီးရလဲဆိုတဲ့ဟာကိုမြင်သွားတာပေါ့နော်မြင်သွားရဆိုတဲ့အချိန်မှာကျွန်တော်အဲ့လိုမျိုးပွဲမျိုးမှာဒီမှာလို့ရှင်နေဒါကျွန်တော်တို့တော့ဆိုလဲဟာမျိုးတစ်ခါမှမရှိခဲ့ဘူးဆိုတော့ဒါမျိုးဘယ်လိုမျိုးဒီမှာလုပ်လို့ရမလဲပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ဒါစဉ်းစားရင်းနဲ့ဒါအခုဒီ WRO ကိုဒါ organize လုပ်ပြရတော့ဒါ Renovate Group ကနေပြီးတော့လုပ်ပြရပါတော့ဆိုတော့ဒါကျွန်တော်တို့ကဒီ WRO ဆိုရဲဒါပြိုင်ပွဲကိုလည်းတွေ့သွားတယ်ပေါ့နော်ဒါတခြား robotics နဲ့ပတ်သက်တဲ့ပြိုင်ပွဲတွေဒါ international level မှာအများကြီးရရှိရယ်WRO ကကျတော့ဒါနိုင်ငံပေါင်း100နဲ့3နိုင်ငံ100ကျော်အများကြီးပဲဒါလုံးဝတကဘာလုံးမဟုတ် worldwide ဖြစ်တဲ့ပွဲဆိုရဲနေရာမှာ WRO ကိုသွားတွေ့ရပါပေါ့နော်ဒါတခြားပွဲတွေဒါကျွန်တော်တို့မှာ Asia ဒါ Korea နောက် Europe မှာပွဲလေးရှိရယ်ဒါအဲ့ဟာတွေလည်းကျွန်တော်အစားတော့စဉ်းစားခဲ့ကြည့်တယ်ဒါပေမဲ့ WRO ကတော့အကြီးဆုံးဖြစ်မှာဒါအကြောင်းသားတွေနဲ့လုံးဝbiggest experience ဖြစ်သွားမှာပေါ့နော်ပို့ပြီးတော့ခွင့်ရပို့များမှာဆိုတော့ဒါကျွန်တော်အဲ့ဟာဟိုစပြီးတော့ဒါ reach out လုပ်တာပေါ့နော်ဒါ association နဲ့ရောကျွန်တော်အဲ့မှာကြည့်တဲ့အချိန်မှာဒါနိုင်ငံတိုင်းမှာသူကအဲ့လိုမျိုး organizer ကြီးရှိရဲဆိုတော့ okay ကျွန်တော်ဘယ်လိုလုပ်လို့ရလဲပေါ့အလုံးဝ stalker လိုပဲသူတို့ email တွေကျွန်တော်ပို့ရဲသူတို့ဟို social media တွေမှာကျွန်တော် comment လိုက်ရေးမြန်မာတဲ့ရှိလားပေါ့နော်မြန်မာ organizer ရှိလားတကယ်လို့မရှိရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲပေါ့နော်ဆိုတော့ဒါဒီ Renovate ကုမ္ပဏီကနေရာလေတော်တော်လေး support လုပ်ပေးရပေါ့နော်ဒါပြိုင်ပွဲလုပ်ဖို့အတွက်လိုအပ်တဲ့ဒါ funding financial ဟာလေးကို support လုပ်ပေးရအဲ့လိုမျိုးလုပ်ပြီးတော့ဒါကျွန်တော်တို့ကတော့ပွဲကိုဒေတာလေးကောင်းကောင်းလေးလုပ်နိုင်သွားတာပေါ့နော်မှန်ရမယ်ဆိုတော့ဒါကျွန်တော်တို့ကဒီ WRO ရဲ့ရည်ရွယ်ချက်ကတော့ဒါရှိမှပြောဆိုပဲဒီခွင့်ရေးကိုဒီမြန်မာနိုင်ငံကလေးတွေကိုရောက်သွားစေချင်တာဒီဟာကိုတွေးစေချင်တာသူတို့နေရွယ်လူတွေဒီလိုမျိုးတွေလုံးနေကြဆိုတဲ့ဟာကိုသိစေချင်တာတယောက်သိရင်ဒါတယောက်က motivation ဖြစ်တယ်အခုတယောက်စုတစ်ဖက်အစုရသွားပြီချန်ပီယံရသွားပြီတနိုင်ငံလုံးကလေးတွေကဒီဟာကိုသိပြီးတော့အများကြီးပဲဆက်လာပြီပေါ့နော်ဟုတ်တယ်အဲ့လိုလေလုံးနိုင်ရဲဆိုတဲ့ဟာအဲ့ဒါလေးကိုပဲကျွန်တော်တို့ကလိုချင်တာ
တို့စူးစမ်းစိတ်ဖြစ်သွားပြီဆိုရင်ဒါကျွန်တော်တို့ဘက်က support လုပ်ပြီးလို့ရတယ် လမ်းစာလေးပဲပေါ့ လမ်းစာလေးပဲကျွန်တော်တို့ကဟိုဖွင့်ပေးလိုက်ချင်တာပေါ့နော်ဆိုတော့ဒါကျွန်တော်တို့အနေနဲ့ကတော့အဲ့ဒီ course ကိုတော့တော်တော်လေးတော့ဒီနှစ်မှာထားသွားရလို့ရှင်တယ်ပေါ့နော်နောက်နှစ်လည်းကျွန်တော်တို့ထပ်ပြီးတော့ခေါ်နိုင်အောင်တော့စူးစမ်းပါပေါ့နော် ကောင်းပါတယ်ဆိုတာကဟိုဒါနဲ့ပတ်သက်ပြီးတော့လည်းရန်စေရထက်သက်နေလို့ရှင်တယ်ပို့စားရမှလည်းမသိဘူးဆိုရလူတွေလုံးဝ လမ်းစာပဲ လမ်းစာမိစားလေးပဲ ပေါ့နော် တော်တော်ကောင်းပါတယ်ကိုယ့်ရဲ့ဒီလိုအနေနဲ့ပေါ့နော်ဒီကောင်ဒီအစာပိုင်းလေးကဒါနဲ့ပတ်သက်ပြီးတော့တော်တော်စေရထက်သက်နေပုံလားဆိုတော့ဒီလူငယ်တွေပေါ့နော်လူငယ်တွေပေါ့နော်ဆိုတော့ဒီလမ်းစာအနေနဲ့အများကြီးလုပ်ပေးရတော့တကယ် appreciate ဖြစ်ပါတယ် တကယ်ပါကျေးဇူးများတင်ပါတယ်ပေါ့နော်ဟောဒီဒီ season ကနေပြီးတော့လေဒါလူငယ်တွေနဲ့ပေါ့နော်ဒါကိုသိချင်တဲ့ဟာတွေပို့ပြီးသိသွားမယ်နောက်ပြန်ဝဲဝင်ခြင်းနေဆိုလို့ရှိရင်လည်းဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့သိသွားမယ်လို့ထားလိုက်ပေါ့နော်ဆိုတော့ဒါ post တွေလည်းကျေးဇူးတင်ပါတယ် โอเคပါခင်ဗျာဟုတ်ဆိုရင်ကျွန်တော်နည်းနည်းချိန်လေးရလဲ 17ချိုးအောင် စတင်တော့ကျွန်တော်ရိုက်နေညဘက်ပုံတော့ဒါ disclaimer ပေါ့ဗျာညဘက်မှာပနာရက်ဆိုင်တယ်ကျွန်တော် ခေါ်ရရော 9နာရီကြီး ။အဲ့ဘခေါ်ရရော9နာရီပေါ့နော်ဒါပေမဲ့ည7နာရီထိုးနေခဲ့ပြီပေါ့နော်။ဆိုတော့ အဲ့တော့ အားလုံးကျေးဇူးတင်ပါပေါ့ အဲ့တော့ကျွန်တော်အများကြီးကြိုးစားထားတယ်ဒီ episode မှာနေကျွန်တော်တို့ first episode ပြင်မဲ့ကျွန်တော်တို့တေချာလေး run ထားရပေါ့ ။ပြီးတော့နောက်တစ်ခုက partnership အနေနဲ့ပေါ့နော်ကျွန်တော်တို့ဒီstudio မျိုးပေါ့နော်လက်ရှိတော့ကျွန်တော်တို့ညတော်တော်ညှင်းနေနေပေါ့နော်ဆိုတော့studio အနေနဲ့ကျွန်တော်တို့ဒီလိုဖြစ်တည်လာဖို့ပေါ့နော်ကုညီပံမိုးပေးရတော့လည်းကျေးဇူးတင်ပါတယ်ပြီးတော့နောက်တစ်ခုက EMS camera rental ပေါ့နော်ဆိုတော့လက်ရှိကျွန်တော်ဒီမှာ3နေရိုက်9နေခီးရတယ်ပေါ့နော်ပြီးတော့ show light တင်နေတော့ကျွန်တော်တို့လုံးဝschool life ပေးထားရပေါ့နော်ဆိုတော့ကျေးဇူးတင်ပါတယ်လို့ โอเคပါနောက်လဲကျွန်တော်တို့စပွန်ဆာကွန်လက်ခံပေးပါတယ်ကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်